တုပ္ပဗုဒ္ဓဆိုတာကအလွန်တရာဆင်းရဲနွမ်းပါးတဲ့မိသားစုဝင်မရှိတဲ့ဆွေမျိုးသားချင်းမရှိတဲ့နုနာယောဂဆွဲကပ်နေတဲ့အထီးကျန်သူဖုံးစားတစ်ယောက်ပေါ့နော်သူများရဲ့ခြံစက်ကလေးတွေထဲမှာဖီကလေးထိုးပြီးတော့မှီပြီးတော့ကက်ရက်ပြီးတော့နေရတဲ့အင်မတန်ဆင်းရဲတဲ့ယောဂတဲ့တစ်ယောက်ပေါ့အဲ့ဒါညတိုင်ရောက်လို့ရှိရင်သူ့ရဲ့ဒီနုနာယောဂဘိုးကသူ့ကိုထိုးဆွတဲ့အတွက်ကြောင့်သူများတွေချင်းချမ်းသာသာအိတ်တဲ့အချိန်မှာသူဟာအော်ဟစ်ညင်းညူတဲ့အတန်ကိုပြုတ်ရတယ်ဆင်းရဲလွန်းလို့သူ့ကြောင့်မို့လို့သူ့ရဲ့အတန်ကြောင့်မို့လို့အိန္ဒိနာချင်းတွေကအမြဲတမ်းနိုးရတယ်ဒါကြောင့်သူများကိုနိုးချစေလို့သူ့ကိုတုပ္ပဗုဒ္ဓလို့ခေါ်တာသူများကိုလန့်လန့်နိုးစေလို့နော်အဲ့ဒီလောက်ဆင်းရဲတဲ့လူကြီးပေါ့အဲ့ဒီလူကတနေ့တော့မြို့ထဲကိုသူ့ရဲ့ဝမ်းစာရေးအတွက်တောင်းရမ်းဖို့ထွက်သွားတဲ့အခါဘေးကနေဝေးကနေလှမ်းကြည့်တော့လူစုစုကိုတွေ့တဲ့အခါကျတော့တစုံတစ်ခုဝေးနေတာနဲ့တူရဲ့ဆိုပြီးတော့သူကအဲ့ဒီနေရာကိုသွားတာအနားရောက်တော့မှမြတ်စွာဘုရားတရားဟောတာကိုထိုင်ပြီးတော့နားနေကြတဲ့ဘေးတန်ဖြစ်နေတာအဲ့ဒါနဲ့သူကလည်းပဲဘေးသက်အစွန်လေးကနေထိုင်ပြီးတော့တယုတ်တည်မြတ်စွာဘုရားရဲ့တရားကိုနားတယ်ပေါ့အဲ့ဒါလို့နာရင်းနဲ့သောတပတ္တိမေညာပူညာကိုရရတယ်တစ္ဆာလေးပါးကိုသိတယ်တစ်ချိန်ကသူ့မှာအင်မတန်ထူးကဲတဲ့မြင့်မြတ်တဲ့ကုသိုလ်ကောင်းမှုတွေကိုလုပ်ခဲ့တဲ့အပိုင်းတွေကလည်းရှိသေးတာ။ဘဝဆိုတာကကုသိုလ်ကံအကုသိုလ်ကံတို့ရဲ့ခြေလှယ်ခြင်းကိုဒါကခံကြရတာ။ကိုပြုတ်ထားတဲ့ကံတရားတွေရဲ့လက်ကမလွတ်နိုင်ဘူးပေါ့။မကောင်းတာတွေကအကျိုးပေးတာရှိသလိုကောင်းတာတွေကလည်းအကျိုးပေးတာရှိတာ။အဲ့ဒါကြောင့်သူဟာသစ္စာလေးပါးတရားသိမြင်အရိယာသူတော်စင်ဖြစ်တယ်။အဲ့ဒါတရားပွဲပြီးတော့မြတ်စွာဘုရားပြန်ကြွသွားတော့အဲ့ဒါသူကမြတ်စွာဘုရားမကြွခင်တည်းကသူရထားတဲ့တရားအထူးမြတ်ရဲ့ဂုဏ်ကျေးဇူးကိုသူရှောက်မလို့ပဲဒါပေမဲ့ဂုဏ်တည်ရှိကြတဲ့တရားဓမ္မတွေကမြတ်စွာဘုရားနာမှာဝိုင်းနေတာဆိုတော့သူကအလိုက်သိတဲ့ပုဂ္ဂိုလ်ဆိုတော့မကပ်ဘူးပေါ့အဲ့ဒါမြတ်စွာဘုရားပြန်ကြွသွားပြီဆိုတော့မှသူကကျောင်းတော်ကိုလိုက်တာအဲ့ဒါလိုလိုက်တဲ့အခါမှာဒီသုဘဗုဒ္ဓရဲ့တရားတရားယုံကြည်မှုကိုတရားမင်းကစမ်းတဲ့အနေနဲ့ရောက်လာတယ်လို့ဆိုတယ်ရောက်လာပြီးတော့ချင်းသုဘဗုဒ္ဓသင်ဟာဘုရားကိုဘုရားမဟုတ်ဘူးတရားကိုတရားမဟုတ်ဘူးတန်ခါကိုတန်ခါမဟုတ်ဘူးလို့အကယ်၍ပြောခဲ့မယ်ဆိုလို့ရှိရင်တင့်ကိုငါနုနာယောဂပြောက်အောင်လဲလုပ်ပေးမယ်စီးတိမ်ချမ်းသာစီးတိမ်ဥစ္စာနဲ့ပြည့်စုံတဲ့ချမ်းသာကြွယ်ဝတဲ့ပုဂ္ဂိုလ်တယောက်ဖြစ်အောင်လဲငါလုပ်ပေးမယ်လို့အဲ့လိုသူ့ကိုဖျားရောက်တယ်ဖျားရောက်တော့သုဘဗုဒ္ဓကသင်ပစုတော်ငါတရားမင်းပဲဆိုတော့သင်ဟာတရားမိုက်ပဲတဲ့သင်ကငါ့ကိုအင်မတန်ဆင်းရဲတဲ့လူဆင်းရဲတယောက်လို့သင်ကထင်ဟန်တူတယ်တဲ့ငါဟာတကယ်စင်စစ်တော့သင်ထင်တယ်လို့ဆင်းရဲတဲ့လူတယောက်မဟုတ်ဘူးတဲ့ဟောပဂရိမျက်စိအမြင်ရမှာတော့နုနာယောဂဆွဲကပ်ပြီးတော့ဆွေမရှိမျိုးမရှိမိသားစုဝင်မရှိအိမ်မရှိရာမရှိစားစရာမရှိတောက်စရာမရှိဒီလိုလူတယောက်ကတရားမင်းကိုပြန်ပြောတဲ့စကားဟာအလွန်ရဲရဲတောက်ဖြစ်မနေဘူးလားဖြစ်နော်သင်္ကန်းကကိုဆင်းရဲတဲ့လူတယောက်လို့ထင်ဟန်တူတယ်တဲ့ငါဟာသင်ထင်တယ်လို့ဆင်းရဲတဲ့လူသားတယောက်မဟုတ်ဘူးတဲ့သူ့မှာလူသားမှန်တွေမသိနိုင်မမြင်နိုင်တဲ့ဥစ္စာပစ္စည်းတွေရှိနေတယ်ဆိုတဲ့အဓိပ္ပာယ်သူကပြောတာအဲ့ဒီနေရာမှာသူပြောတဲ့ဥစ္စာပစ္စည်းကတော့9မျိုးတောင်သူကပြောထားတယ်နော်ဘာပြောထားတော့ဆိုတော့သာဒတနံသီလတနံဟိရိဩတ္တပိယန္တနံသူတတနေသသာဝောဇပညာဝေတတ္တမန္တနံယတ္တဧတေတနာအဋ္ဌိအဋ္ဌိယပုရိတတ္တဝါအတ္တလိတောတိတံအာဟုအာမောကံတတ္တဇီဝိတံလို့ဂါထာလေးနဲ့ပုဒ်သူကရွတ်တယ်အဲ့ဒီဂါထာကမြတ်စွာဘုရားဟောထားတာလည်းရှိတာပဲဒါကဘုန်းကြီးတို့အရိယာသူတော်ကောင်းဖြစ်သွားတဲ့အခါမှာသူတို့ရဲ့ထူးခြားနဲ့နေတဲ့ဉာဏ်ပညာတွေလို့ပဲဒီလိုစဉ်းစားရမှာပေါ့နော်သူရွတ်ဆိုတဲ့ဂါထာအလွန်မှအဓိပ္ပာယ်ကောင်းတယ်လို့ဆိုရမယ်တဘာဝလည်းအလွန်မှစိုက်တယ်လို့ဆိုရမယ်တတ္တဒနံသီလဒနံဟိရိဩတ္တပိယန္တနံသူတတနေသသာဟောဇပညာဝေတတ္တမန္တနံတရားမင်းတဲ့ဟောဒီလောကကြီးမှာအလွန်တန်ဖိုးကြီးတဲ့ဥစ္စာပစ္စည်း9မျိုးရှိတယ်တဲ့ဒါကလူချမ်းသာတယောက်ရဲ့အဓိပ္ပာယ်ကိုသူဖွင့်ဆိုမယ်ဆိုတဲ့အဓိပ္ပာယ်လို့လည်းပဲပြောနိုင်တယ်ပေါ့နော်အလွန်တန်ဖိုးကြီးမြင့်တဲ့ဥစ္စာပစ္စည်း9မျိုးရှိတယ်အဲ့ဒါကဘာတွေတုံးဆိုတော့တတ္တဒနံဟောစောစောကပြောခဲ့တဲ့တရားတရားဒနဆိုတဲ့ပါဠိလေးနဲ့တောင်တွဲဖက်ပြီးတော့ပြောထားတာနော်ဒနတဲ့လူတွေကရွှေတို့ငွေတို့ကြောက်တံပရမများတို့မြေတို့ဒါတွေကိုပဲလူတွေကတော့ဒနလို့သုံးလုံးညတာပေါ့ဒီမှာကြတော့တတ္တာတရားနဲ့ဒနကိုတွဲပြီးတော့သုံးထားတယ်တတ္တာဒနယုံကြည်မှုဆိုတဲ့ဥစ္စာပစ္စည်းပေါ့နောက်သီလဒနနဲ့ကိုကျင့်တရားဆိုတဲ့ဥစ္စာပစ္စည်းတပိသတို့သိပါနော်သီလဒနနောက်ဟိရိဥတ္တပိယန္တနဟိရိဥတ္တပမကောင်းတာလုပ်ရပြောရတွေးရမှာရှက်တယ်ကြောက်တယ်ဆိုတဲ့
ဟိရိဩတ္တပဥစ္စာပစ္စည်းနောက်တုတ္တဒနင်္စတဲ့မြတ်စွာဘုရားဟောခဲ့တဲ့တရားဒေသနာတော်တွေကိုအများကြီးစိတ်ထဲမှာကြာပုနာဝရှိအောင်ကြိုးစားအထောက်ထားတာဒါတုတ္တယရဏတုတ္တဆိုတဲ့ဥစ္စာပစ္စည်းသူလည်းပဲအလွန်တန်ဖိုးကြီးတယ်လို့ဆိုရမယ်။ဘာလို့ဆိုဒီအကြမ်းမြင်တုတ္တတွေဟာဉာဏ်ပညာဖြစ်ပေါ်ဖို့အတွက်အလွန်တရာမှအရေးပါတဲ့ပစ္စည်းတွေလို့ဆိုရမှာပေါ့နော်တုတ္တတဲ့ဒါကြောင့်သူ့ကိုလည်းပဲဥစ္စာပစ္စည်းတစ်မျိုးအနေနဲ့မြတ်စွာဘုရားဟောတာ။နောက်စာခတဲ့စာခဆိုတာကတော့ဓာတ်ရိုက်ဘာသာပြန်ရင်စွန့်လွတ်ခြင်းပေါ့နော်ဒီနေရာမှာဦးဇင်းတို့ဒါနလည်းပဲစာခပါပဲကိုယ့်ရဲ့ဥစ္စာပစ္စည်းကိုသူတစ်ပါးချမ်းသာရေးအတွက်စွန့်လွတ်နိုင်တဲ့သဘောတော့တပောက်ခေါင်ဘလို့ဒါနသို့မဟုတ်စာခသူလည်းပဲဥစ္စာပစ္စည်းတစ်မျိုးပဲဥစ္စာပစ္စည်းဆိုတဲ့နေရာမှာဦးဇင်းတို့ဥစ္စာပစ္စည်းတွေရဲ့အည်အသွေးကိုသတ်မှတ်မယ်ဆိုလို့ရှိရင်တရားဓမ္မတို့ဦးဇင်းတို့ကုသိုလ်ကောင်းမှုကိုပြုကျင်တဲ့စိတ်တွေပို့ပြီးတော့ထက်သန်လာနိုင်တယ်ပေါ့ခုတော့ဥစ္စာပစ္စည်းကိုပဲနည်းနည်းလောက်ဦးဇင်းတို့ဆုံးအောင်ပြောလိုက်အောင်ပဲနောက်ဦးဇင်းတို့နောက်ဆုံး9ခုမြောက်ဥစ္စာပစ္စည်းကဘာလဲတော့ပညာစောစောကပြောခဲ့တဲ့ရုပ်တဏ္ဍတ်တို့ရဲ့ဖြစ်ချင်းပြည့်ချင်းကိုသိမြင်နားလည်တဲ့သဘောပေါ့အဲ့ဒီဥစ္စာပစ္စည်း9မျိုးဟာသူတော်ကောင်းတွေနှစ်သက်တဲ့မြတ်နိုးတဲ့တန်ဖိုးထားတဲ့တကယ်လည်းပဲတန်ဖိုးကြီးမြတ်တဲ့ဥစ္စာပစ္စည်းဖြစ်တယ်ဦးဇင်းတို့ဥစ္စာပစ္စည်းဆိုတာနဲ့ပတ်သက်ပြီးတော့လောကကြီးမှာအကျဉ်းမြင့်သတ်မှတ်ထားတာရှိတယ်ပိဿတို့လည်းပဲကြားဘူးကြပါတယ်ထာဝရဥစ္စာတဲ့နော်ထာဝရဥစ္စာဆိုတာကတော့တည်လို့ယူလို့ပြောင်းလို့ရွှေ့လို့မရတဲ့မြေတို့ယာတို့လယ်တို့ကုန်းတို့ဒါတွေကိုထာဝရဥစ္စာလို့ခေါ်နောက်ဇင်ကမဥစ္စာတဲ့တည်လို့ပြောင်းလို့ရွှေ့လို့ယူလို့ရတဲ့ယတနာတွေရွှေတွေငွေတွေအမျိုးမျိုးသောဥစ္စာပစ္စည်းတွေကိုဒါဇင်ကမဥစ္စာလို့ခေါ်တယ်နောက်ဦးဇင်းတို့အင်္ဂသမဥစ္စာအင်္ဂသမဥစ္စာဆိုတာကဒီခန္ဓာကိုယ်ကြီးရဲ့အင်္ဂါခြေလက်နဲ့တူတဲ့ဥစ္စာတဲ့အံ့ဩစရာပဲနော်ဥစ္စာပစ္စည်းကိုမြတ်စွာဘုရားဥမာအမျိုးမျိုးပေးဟောတာခန္ဓာကိုယ်ကြီးရဲ့အင်္ဂါခြေလက်နဲ့တူတဲ့ဥစ္စာအဲ့ဒါကဘာကိုပြောတာတော့ဆိုတော့အသက်မွေးဝမ်းကြောင်းမှုပညာရက်တစ်ခုခုကိုကျွမ်းကျင်ကျင်တက်မြောက်ထားတဲ့သဘောကိုပြောတာသူကဒါဥစ္စာပစ္စည်းထဲမှာတော့တော်တော်အကြီးအသွေးမြင့်တဲ့ဥစ္စာပစ္စည်းတစ်မျိုးလို့မဆိုနိုင်ဘူးလားဆိုနိုင်တယ်နောက်ဦးဇင်းတို့အနုခာမိကဥစ္စာတဲ့ဟောနောက်ဆုံး၄ခုမြောက်ဥစ္စာပစ္စည်းဒါလေးကဦးဇင်းတို့စိတ်ဝင်စားတဲ့အလွန်ကောင်းတယ်ပေါ့အနုခာမိကဆိုတာကမိမိသွားရနောက်မှာအမြဲတမ်းပါမယ်ပေါ့သူ့ကိုနဲ့မကွဲမကွာအမြဲတမ်းဆောင်ထားလို့ရတဲ့အည်အသွေးရှိတယ်သူ့ကိုထားခဲ့เสียမလို့ဘယ်အချိန်မှပဲဖြစ်ဖြစ်သူနဲ့ကိုယ်နဲ့ဟာရှိနေတယ်လူတွေကလည်းသူ့ကိုမမြင်နိုင်ဘူးမမြင်နိုင်တဲ့အတွက်ကြောင့်လူယူလို့လည်းမရဘူးအနိုင်ထက်ပြုတ်ပြီးတော့ယူလို့လည်းမရဘူးအစေရောအနုဂါမိကောလို့လည်းမြတ်စွာဘုရားဟောတာရှိတယ်အတ္တရဏမင်းကြီးတံဘယ်သူနဲ့မှမဆက်ဆံဘူးเนาะဒီအနုဂါမိကဥစ္စာဆိုတာအဲ့ဒီဥစ္စာပစ္စည်းဆိုတာဘာပြောတာလဲဆိုတော့ယခုနကသူတော်ကောင်းယတနာတွေဒါနသီလသမာဓိပညာဆိုတဲ့ကုသိုလ်ကောင်းမှုတွေကိုဒါအနုဂါမိကဥစ္စာလို့ခေါ်တယ်သူကမိမိနဲ့အမြဲတမ်းမကွဲမကွာရှိနေမဲ့တရားဘယ်လောက်ထိသူကကိုယ့်ပုံမှာတစ္ဆာရှိလဲဆိုရင်ဒီခန္ဓာကိုယ်ကိုစွန့်ရတဲ့တနေ့မှတောင်သူဟာကိုယ့်ကိုစွန့်မသွားဘူးအဲ့ဒါလောက်ထိသူကအာမခံချက်ရှိတယ်အည်အသွေးမြင့်မားတယ်ပေါ့တရားဓမ္မတို့ဦးဇင်းတို့ဘဝမှာပစ္စည်းဥစ္စာတစ်ခုရဲ့တန်ဖိုးကိုတိုင်းတာမယ်ဆိုရင်အဲ့ဒီအချက်လေးတွေကထည့်သွင်းပြီးတော့စဉ်းစားဖို့လိုမယ်ပေါ့ပဂတိရှိတဲ့ဥစ္စာပစ္စည်းတွေကတော့ဘလောက်ပဲကိုကကံဉာဏ်တွေဝိရိယတွေကောင်းလို့မပြောက်ပြက်အောင်တိုးတက်အောင်ထိမ့်သိမ်းစောင့်ရှောက်နိုင်ပါတယ်ဆိုအောင်တောင်မှဒီခန္ဓာကိုယ်ကြီးပျက်စီးပြီးသေပြီးဆိုတာနဲ့အဲ့ဒါဟာကိုယ်ပစ္စည်းတွေပါလို့ပြောလို့မရတော့တာတော့အသေးချာပဲမဟုတ်လားအေးအခုပြောနေတဲ့တရားဟိရိဩတ္တပဝိရိယပညာသီလသုတ္တစာကဒီယရဏဥစ္စာပစ္စည်းတွေဟာအနုဂါမိကနော်မိမိရဲ့နောက်မှာအစဉ်အမြဲပါတယ်သေတဲ့အခါမှာတော့သူ့ကိုထားခဲ့เสียမလိုဘူးအတ္တရဏမင်းကြီးတအသောရဟရဏနိတိအဇေယောအနုဂါမိကောနော်သူဟာအမြဲတမ်းကိုယ့်ရဲ့နာမှာရှိနေတယ်ကိုယ့်ကိုချမ်းသာဒုက္ခပေးမယ်ဆိုတဲ့အစွမ်းတတ္တိတစ်မျိုးအနေနဲ့သူဟာအမြဲတမ်းကိုယ်တန်တန်မှာရှိနေတယ်ဒါကြောင့်ပိဿပေါင်းသူတော်ကောင်းတို့ဥစ္စာပစ္စည်းတွေရဲ့အည်အသွေးကိုလည်းပဲမှန်မှန်ကန်ကန်အကဲဖြတ်နိုင်ဖို့မလိုဘူးလားလိုတယ်ခုလောကကြီးမှာသူတော်ကောင်းတွေမြတ်နိုးတယ်ပညာရှိတွေမြတ်နိုးတယ်ဆိုတာအည်အသွေးမြင့်မားလို့မြတ်နိုးတာပေါ့နော်သူတို့မြတ်နိုးတဲ့ဥစ္စာပစ္စည်းဘယ်နှမျိုးလဲ9မျိုးတဲ့တရားသီလဟိရိဩတ္တပသုတ္တစာကပညာဒီမှာတော့ပြောထားတာတစ်မျိုးနော်စောစောကဣနသုတ်တံမှာပြောတာက5မျိုးပြောတယ်ဒါကပိဿပေါင်းသူတော်ကောင်းတို့မိမိရဲ့ဘဟုတုတ္တကိုပြည့်ဝအောင်ကြိုးစားတဲ့အနေနဲ့
မှတ်သားကြဖို့တော့လိုတာပေါ့နော်ဟုတ်လားစောစောကပြောတာကဘာတော့တတရာဟိရိဥဒ္ဒပဝရိယပညာနော်သူကဝရိယပါတယ်နော်အေးနောက်ပြောတာကြတော့ဘာပြောတာတော့တရာသီလဟိရိဥဒ္ဒပသုတ္တစာကပညာသူကြတော့သုတ္တရဲ့စာကရဲ့တိုးလာတဲ့သဘောလေးရှိတယ်ဒါကြောင့်ဦးဇင်းတို့လောကကြီးမှာသူတော်ကောင်းတွေဉာဏ်ရှိတဲ့လူတွေတန်ဖိုးထားတဲ့ဥစ္စာပစ္စည်းဟာဒီ9မျိုးရှိတယ်တဲ့အဲ့ဒီ9မျိုးကိုတဲ့ယတ္တဧတေတနာအဋ္ဌိအဋ္ဌိယပုရိသတ္တဝါယောက်ျားပဲဖြစ်ဖြစ်မိန်းမပဲဖြစ်ဖြစ်အဲ့ဒီဥစ္စာပစ္စည်း9မျိုးကိုသာပိုင်ဆိုင်ခဲ့မယ်ဆိုလို့ရှိရင်အဒလိတ်ဒေါတိတံအာဟုဟောအဲ့ဒီပုဂ္ဂိုလ်ကိုမဆင်းရဲတဲ့ပုဂ္ဂိုလ်တနည်းအားဖြင့်ချမ်းသာကြွယ်ဝတဲ့ပုဂ္ဂိုလ်လို့ဆိုရမယ်တဲ့အဒလိတ်ဒေါတိတံအာဟုနော်လူချမ်းသာဆိုတာဒါဒီအချက်ကလေးကိုကြည့်ပြီးတော့မှန်မှန်ကန်ကန်နားလည်ဖို့လိုတယ်နော်ဒီဥစ္စာပစ္စည်း9မျိုးနဲ့ပြည့်စုံရင်ဒါလူချမ်းသာပဲနောက်ထပ်ဆက်ပြောတာလေးကပို့ပြီးတော့တောင်လေးနဲ့တင်အဲ့ဒါဘာလို့ဆိုတော့အာမောဂံတတ္တဇီဝိတံဒီဥစ္စာပစ္စည်း9မျိုးကိုပိုင်ဆိုင်ဖို့ကြိုးစားရင်ပိုင်ဆိုင်ရင်းနဲ့မြန်ရှင်သန်နေတယ်ဆိုရင်ဒီပုဂ္ဂိုလ်ရဲ့ရှင်သန်မှုကိုအလွန်တရာမှတန်ဖိုးကြီးတဲ့အဓိပ္ပာယ်ရှိတဲ့ရှင်သန်မှုလို့ဆိုရမယ်တဲ့အမောဂံတတ္တဇီဝိတံအဲ့ဒီလူရဲ့ရှင်သန်မှုဟာအချီးအနှီးမဟုတ်ဘူးလို့အဲ့ဒီလိုဒါလိုက်ပြောတာအဲ့တော့အဲ့ဒီစကားလေးကိုအရှင်တို့ပြောင်းပြန်လှမ်းမယ်ဆိုလို့ရှိရင်ဒီဥစ္စာပစ္စည်း9မျိုးကိုမပိုင်ဆိုင်ရဘဲနဲ့ရှင်သန်နေမယ်ဆိုရင်တော့ဒါဟာအချီးနှီးသောရှင်သန်မှုဆိုတဲ့အဓိပ္ပာယ်ဟုတ်လားယတ္တဧတေတနာအဋ္ဌိအဋ္ဌိယပုရိသတ္တဝါဒီဥစ္စာပစ္စည်း9မျိုးကိုယောက်ျားပဲဖြစ်ဖြစ်မိန်းမပဲဖြစ်ဖြစ်အကယ်၍ပိုင်ဆိုင်မယ်ဆိုလို့ရှိရင်အတလိတ်ဒေါတိတံဟာဟုအဲ့ဒီပုဂ္ဂိုလ်ဟာမစင်ရတဲ့ပုဂ္ဂိုလ်ဖြစ်တယ်အမောဂံတတ္တဇီဝိတံအဲ့ဒီပုဂ္ဂိုလ်ရဲ့အသက်ရှင်ခြင်းသည်အချီးနှီးမဟုတ်ဘူးလို့ပညာရှိတွေကဆိုတယ်ဟောဒါကြောင့်ပိဿပေါင်းသူတော်ကောင်းတို့ကိုယ်ဘဝမှာဆင်းရဲတဲ့လူတစ်ယောက်မဖြစ်ချင်ဘူးအချီးနှီးအဓိပ္ပာယ်မဲ့အသက်ရှင်နေတဲ့လူတစ်ယောက်မဖြစ်ချင်ဘူးဆိုရင်ဒီယတနာဥစ္စာ9မျိုးကိုပိုင်ဆိုင်အောင်ကြိုးစားကြဖို့မလိုဘူးလားလိုတယ်အဲ့ဒီဥစ္စာပစ္စည်း9မျိုးဟာသူ့တန်တန်မှာရှိနေတယ်တဲ့ခုနတုန်းကသုဘဗုဒ္ဓကအပေါ်ယံကြည့်မယ်ဆိုရင်တော့သူဟာအလွန်တရာမှဆင်းရဲတဲ့ဘာမှအထင်ကြီးလောက်เสียမရှိတဲ့လူသားတစ်ယောက်ပေါ့ဟုတ်လားသို့တော်လည်းပဲသူ့ရဲ့အတွင်းတန်တန်မှာလူသားမနေမသိနိုင်မမြင်နိုင်တဲ့ဒီတရာတိလဟိရိဥဒ္ဒပတုတ္တစာကပညာဒီဥစ္စာပစ္စည်း9မျိုးဟာသူ့တန်တန်မှာကြွကြွဝါးဝါရှိနေတယ်ဒါကြောင့်သူဟာလူဆင်းရဲတစ်ယောက်မဟုတ်ဘူးလို့တရားမင်းကိုပြောတာအဲ့တော့သင်ပေးတဲ့စည်းစိမ်ကိုငါဘာမှကြောင့်မမောနေရမလဲဆိုတဲ့အဓိပ္ပာယ်လိုလည်းပဲပြောလို့ရတာပေါ့အဲ့ဒါလို့တရားမင်းကိုသူကမမဆာဆာပြောလိုက်တော့တရားမင်းကပင်ကိုကအရိယာဖြစ်ပြီးသားပဲတရားမင်းကသူကသဘောကျတာပေါ့အဲ့ဒါနဲ့ဘုရားကြီးကိုသူကအရင်ကြိုရောက်သွားပြီးတော့မြတ်စွာဘုရားတဲ့သုဘဗုဒ္ဓရဲ့တရားတရားကိုတပည့်တော်စမ်းကြည့်တယ်ဒါပေမဲ့အလွန်ခိုင်မြဲတယ်အဲ့တော့မြတ်စွာဘုရားကဘာအမိန့်ရှိတုံးဆိုတော့တရားမင်းတဲ့တင်လိုပုဂ္ဂိုလ်အရာအထောင်မကသုဘဗုဒ္ဓရဲ့တရားတရားကိုဝိုင်းပြီးတော့တုံလုတ်အောင်ကြိုးစားမယ်ဆိုရင်တောင်သုဘဗုဒ္ဓရဲ့တရားတရားဟာတုံလုတ်မှာမဟုတ်ဘူးတဲ့ဘာကြောင့်လဲဆိုတော့သူဟာသစ္စာ၄ပါးကိုသိသွားတဲ့အတွက်ကြောင့်ပဲတဲ့ဒီတည်းဘာကိုသိတယ်သစ္စာ၄ပါးကိုသိတယ်ခုတက္ကရာမတော်ဦးရှင်တို့တွေကပုထုဇဉ်တွေဆိုတော့သစ္စာ၄ပါးကိုပฏิဝေဒဆိုင်အောင်မသိကြသေးဘူးအနုဘောဓဉာဏ်လောက်ပဲဒါလောက်ပဲကိုကရှိသေးတာတက္ကရာမတော်ဦးရှင်တို့တွေကနောက်ဒီနေ့မှာဦးရှင်တို့အနုဘောဓဆိုတာကထပ်ပြီးတော့သိဖို့လိုအပ်သေးတဲ့အသိဉာဏ်ပေါ့ဆိုလိုတာကမပြည့်စုံသေးတဲ့အသိဉာဏ်ထပ်ပြီးတော့ဖြည့်ဖို့လိုနေသေးတဲ့အသိဉာဏ်ပေါ့ဟုတ်လားတော့သစ္စာ၄ပါးကိုအကျဉ်းများဖြင့်တော့ဒကာဓမ္မတို့ဦးရှင်တို့တွေကဩခန္ဓာဟာဘောဟာဒုက္ခဆင်းရဲတဲ့ဆိုတာလောက်တော့ကြားလက်ကြားဘူးတယ်ထိုက်တဲ့လောက်လည်းလက်ခံကြမယ်ပေါ့ဟုတ်လားဩလောဘဆိုတဲ့သမှုရိယသစ္စာဟာဒုက္ခကိုဖြစ်စေတတ်တဲ့အရာတဲ့လို့တော့အကျဉ်းများဖြင့်တော့ကြားလက်ကြားဘူးကြမယ်ထိုက်တဲ့လောက်လည်းတွေးတာလည်းရှိမယ်ပေါ့ဟုတ်လားလောဘချုပ်ချင်းသည်နိဗ္ဗာန်နဲ့ချမ်းသာအစစ်ချမ်းသာမှန်တဲ့လို့ကြားဖို့ထားတာရှိမယ်ထိုက်တဲ့လောက်လည်းတွေးမိတာလေးတော့ရှိမယ်ပေါ့မဂ္ဂင်၈ပါးကိုကျင့်မှဒုက္ခတကယ်ငြိမ်းမယ်ဆိုတာလည်းပဲကြားဖို့နာဝရှိမယ်ထိုက်တဲ့လောက်လက်ခံထားတာလည်းရှိမယ်ပေါ့ဒါအနုဘောဓဉာဏ်လောက်ပဲရှိတာပါဟုတ်ရဲ့လားတကယ်သစ္စာ၄ပါးကိုပฏิဝေဒစိုက်အောင်အရိယဉာဏ်မြင်စိုက်အောင်တပြိုင်နက်တစ်ချက်တည်းသစ္စာ၄ပါးဒီကိစ္စသဘောတွေကိုတိတွန့်မြင်သွားတဲ့သဘောဒကာဓမ္မတို့ဦးဇင်းတို့မှာမရှိသေးဘူးအဲ့ဒါလို့သစ္စာ၄ပါးကိုတကယ်မသိသေးတဲ့အတွက်ကြောင့်ဒကာဓမ္မတို့ဦးဇင်းတို့ပုထုဇဉ်တွေရဲ့တရားတရားဟာလည်းပဲခိုင်မြဲပြီလို့မဆိုနိုင်ဘူး
ဦးဇင်းတို့သစ္စာတန်ယုံမှာမြတ်စွာဘုရားဟောတာလေးတစ်ခုကိုအမှတ်ရမိတယ်ဘာဟောတာတုံးဆိုတော့မြေပြောင်မြုံပေါ်မှာချထားတဲ့ဝါခွမ်းတစ်ခုပေါ့နော်ဝါခွမ်းကလေးတောင်လေလာရင်မြောက်ဘက်ကိုလွှင့်သွားမှာပဲတဲ့မြောက်လေလာရင်တောင်ဘက်လွှင့်သွားမှာပဲလေယူရရင်းရမယ်လွှင့်ရမယ်သဘောရှိတယ်ဘာကြောင့်ဆိုအလွန်ပေါ်ပါတဲ့သဘောရှိတာ哦ဘာမှခိုင်မြဲတဲ့သဘောသူမှမရှိဘူးအဲ့လိုပဲသစ္စာလေးပါးကိုပฏิဝေဒဆိုင်အောင်မသိသေးဘူးဆိုရင်တဲ့အဲ့ဒီပုဂ္ဂိုလ်ဟာဖြစ်ရဘဝမှာတခြားသောပညာရှိအမိခံတဲ့ပုဂ္ဂိုလ်တွေရဲ့မျက်နှာကိုမော့မော့ကြည့်ရတဲ့သဘောရှိတယ်တဲ့ဟောဒီအရှင်ကတော့တိတဲ့တိတိုက်တာကိုတိလေရောင်တကားသူတို့ကတော့တကယ်တိတဲ့လူတွေနဲ့တူပါရဲ့ကိုမှမသိသေးတော့သူများကိုတိတယ်လို့ထင်ပြီးတော့ချင်းကပ်ရတဲ့အနေအထားခရတဲ့အနေအထားရှိနေတယ်တဲ့မခံခြင်းပဲဆိုရင်လည်းပဲမခံခြင်းစရာပါပဲသို့တော်လည်းပဲမခံခြင်းကမှနေရောဒီအခြေအနေကလည်းပဲမလွတ်သေးတာလည်းအမှန်ပဲဟုတ်ရဲ့လားသစ္စာလေးပါးကိုမသိသေးရင်တော့သူများမျက်နှာကိုကြည်ရအောင်ပါဒီလိုကတော့သိတဲ့လူနဲ့တူပါရဲ့ဆိုပြီးတော့ဟုတ်လားတကယ်လို့သာသစ္စာလေးပါးကိုထုတ်ထွင်းပြီးတော့သိမယ်ဘဝခန္ဓာမှန်သမျှဘသူဘဝဘသူခန္ဓာဘသူဘဝပဲဖြစ်ဆင်းရဲခြင်းကလွယ်လို့တခြားဘာမှဖြစ်နေတာမရှိဘူးလို့တကယ်သိမယ်ဆိုလို့ရှိရင်ဘာကိစ္စနဲ့သူများမျက်နှာမောကြည့်စရာအကြောင်းရှိမလို့ဟုတ်တယ်မဟုတ်လားစဉ်းစားကြည့်နော်တခါကြီးမိုင်းများဒုက္ခသစ္စာလောက်ကိုပဲတကယ်သိမယ်ဆိုရင်ဒါကလည်းဒုက္ခသစ္စာတကယ်သိရင်လည်းပဲသမုဒယသစ္စာကပယ်ပြီးသားဖြစ်တာပါပဲဆင်းရဲတယ်ဆိုတာကိုတကယ်သိရင်လိုချင်တယ်ဆိုတာကအလိုလိုပယ်ပြီးသားဖြစ်မယ်လို့မဆိုနိုင်ဘူးလားခုလိုချင်နေတယ်ဆိုတာကကောင်းတယ်လို့ထင်နေတာကိုဆင်းရဲတယ်ဆိုတာကိုဆင်းရဲတယ်လို့မှမသိတာကိုဟုတ်တယ်မဟုတ်လားအေးဒါကြောင့်ပိဿပေါင်းသူတော်ကောင်းတို့သစ္စာလေးပါးကိုသာတကယ်သိမယ်ဆိုရင်ဒါဟာအလွန်တန်ဖိုးကြီးမြင့်တဲ့ယရနာပညာတရားဖြစ်တဲ့အတွက်ကြောင့်စောစောကပညာထဲမှာသစ္စာလေးပါးကိုသိတဲ့ပညာကသူကအထွတ်အထိပ်ရောက်တဲ့ပညာပါဒီပညာသာတကယ်ရှိမယ်ဆိုရင်ဒီလူကတော့သိတဲ့လူနဲ့တူပါရဲ့ဆိုပြီးတော့မျှော်မှန်းရမ်းပြီးတော့သူများမျက်နှာကိုကြည့်စရာမလိုဒါကြောင့်သစ္စာလေးပါးကိုမသိလေသေးတဲ့မျှတော့ဝါခွမ်းတစ်ခုလိုတောင်လေလာမြောက်ဘက်လွှင့်သွားမယ်မြောက်လေလာတောင်ဘက်လွှင့်သွားမယ်အကယ်၍သာသစ္စာလေးပါးကိုသိခဲ့မယ်ဆိုရင်တော့တဲ့မြတ်စွာဘုရားကဦးဇင်းတို့မြို့အကြီးတွေရဲ့တကားပေါက်မှာရှေ့တုန်းကတော့တကားတွေတက်ဖို့အတွက်တကားတိုင်းကြီးတွေဆက်ရတာရှိတယ်ယထိဏခိလယထိဏခိလောပထဝိတိတောတိယစတုပိဝါတေဟိအတ္တံပကံပိယောတထုပမံတပ္ပုရိတံဝရာမိယောအရိယသစ္စာတိအဝိသပတ္တိဣဒံပိတံကေရဏပဏိတံဣဒိနသစ္စေနသုဝတိဟောတုဘယ်ထဲမှာတွေ့တော့ယရဏသုတ်ထဲမှာဟုတ်လားအဓိပ္ပာယ်ကဘာပြောတော့အလွန်ခိုင်မြဲစွာစိုက်ထားတဲ့တကားတိုင်းကြီးတွေနော်မြေကြီးတွေကိုလည်းပဲ၈တောင်လောက်ဝင်အောင်စိုက်ထားတယ်မြေပေါ်မှာ၈တောင်ပေါ်နေတယ်အဲ့ဒီလောက်ကြီးထိခိုင်မြဲအောင်စိုက်ထားတဲ့တကားတိုင်းတွေဟာအရက်လေးမျက်နှာကလာတဲ့လေတို့ကြောင့်တုံလှုပ်တယ်ဆိုတာသူ့မှာမရှိဘူးတဲ့ယထိဏခိလောပထဝိတိတောတိယစတုပိဝါတေဟိအတ္တံပကံပိယောအရက်လေးမျက်နှာကလာတဲ့လေတွေကြောင့်တုံလှုပ်တယ်ဆိုတာမရှိဘူးအဲ့ဒါလိုပဲအရိယသစ္စာ၄ပါးကိုသိသွားပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာတုံလှုပ်တယ်ဆိုတာမရှိဘူးသူဟာခိုင်မြဲသွားပြီခုလည်းပဲဦးဇင်းတို့ဒီသုံးပါးဗုဒ္ဓရဲ့တရားတရားဟာတရားမင်းလိုတကူရှိတဲ့ပုဂ္ဂိုလ်ကသွေးဆောင်ဖျားရောက်တော့တောင်မရဘူးမတုံလှုပ်ဘူးခိုင်မြဲတယ်ဆိုတာသူဘာသိသွားလို့တော့သစ္စာ၄ပါးကိုသိသွားလို့ဟုတ်ရဲ့လားသစ္စာ၄ပါးကိုသိပြီဆိုရင်လည်းပဲသောသောကပြောခဲ့တဲ့ယရဏဥစ္စာပစ္စည်းတွေကိုလည်းပိုင်သွားပြီပေါ့တရားတရားလည်းခိုင်မြဲသွားပြီမကောင်းတာလို့ရပြောရမှာဘူးလည်းပဲရှက်တဲ့သဘောကြောက်တဲ့သဘောတွေခိုင်မြဲသွားပြီဟုတ်လားအဲ့ဒါလိုပဲဦးဇင်းတို့ကြံတဲ့ယရဏတွေလည်းပဲသူ့အတိုင်းတာနဲ့သူအရိယာပုဂ္ဂိုလ်တယောက်ရဲ့တဏ္ဍာမှာပြည့်စုံသွားတယ်လို့မဆိုနိုင်ဘူးလားဆိုနိုင်တယ်ဒါကြောင့်သုပ္ပဗုဒ္ဓကတရားမင်းသင်ကငါ့ကိုဆင်းရဲတဲ့လူတယောက်လို့ထင်နေသလားငါဟာသင်ထင်တယ်လို့ဆင်းရဲနွမ်းပါတဲ့လူတယောက်မဟုတ်ဘူးဆိုပြီးတော့စောစောကဂါထာလေးနှစ်ပုဒ်ကိုရွတ်ပြတာဟုတ်လားအဲ့ဒီမှာသူကလည်းပဲမြတ်စွာဘုရားဒီကိုရောက်လာတာပဲရောက်လာတော့မြတ်စွာဘုရားကိုသူကမြတ်စွာဘုရားရဲ့ဂုဏ်ကျေးဇူးကြောင့်သူသစ္စာလေးပါးကိုသိတဲ့အရိယာသူတော်ကောင်းတယောက်ဖြစ်လို့သူဟာချမ်းသာတဲ့ချမ်းသာမှန်ကိုရနေပါပြီဝမ်းမြောက်ဝမ်းသာသူလျှောက်တယ်အဲ့ဒါလျှောက်ပြီးတော့သူပြန်လာပဲပြန်တော့ဦးဇင်းတို့နွားမတကောင်ကိုဝင်ပူးထားတဲ့ဘီလူးမကခွတ်တက်လို့သူတည်ရတယ်လို့ဆိုတယ်ဒါကလည်းပဲသူတို့ကအကြောင်းတရားတွေရှိတာပေတတို့ကသိပါတယ်ဦးဇင်းတို့သာသနာတော်မှာပုဂ္ဂုတာတိမင်းကြီးရဲ့ဘာဟိယဓာတုစရိယရဲ့ဟုတ်လားပြီးတော့ဦးဇင်းတို့အခုဒီပြောနေတဲ့
သုဘဗုဒ္ဓရဲ့နောက်ပြီးတော့တမ္ပဋ္ဌာတိကသူတသမားကြီးရဲ့၄ယောက်ပေါ့အဲ့ဒီ၄ယောက်ကိုဒီဘလူးမကလိုက်တတ်တယ်ဘာလို့တတ်တာတုံးဆိုတော့တခုသောဘဝတုန်းကဒီ၄ယောက်ကတထေသား၄ယောက်တငယ်ချင်း၄ယောက်ပေါ့အဲ့ဒါပြည့်တသမတယောက်ကိုခေါ်ယူပြောပန်းပြီးတော့အဖို့ခမပေးကျင်တာနဲ့အဲ့ဒီပြည့်တသမမှာဝိဆာရတဲ့ဥစ္စာပစ္စည်းတွေကိုလည်းလိုချင်တာနဲ့ဒီပြည့်တသမကိုအစဖြောက်ဖို့တိုင်ပင်ကြတော့ပြည့်တသမကကြားတယ်ကြားတဲ့ခါကျတော့အော်အတော်ယုံမာတဲ့လူတွေပဲအားရှိလို့ငါ့ကိုအနိုင်ထက်ပြုတ်ကြတာအဲ့တော့ရှိစီအောင်တော့တင်တို့တကယ်လို့ငါ့ကိုတတ်ခဲ့မယ်ဆိုရင်ငါဟာသူတို့ကိုဘဝပေါင်းများစွာလိုက်ပြီးတော့တတ်နိုင်တဲ့လူဖြစ်ပါရစေလို့သူကအဲ့လိုအာဃာတအညိုးတွေနဲ့နော်ဒါကိုသူကဆန္ဒပြင်းပြင်းထန်ထန်ပြုတ်ပြီးတော့တည်တယ်လို့ဆိုကြပါပဲစာလို့ပြောရတော့ဆူတောင်းတယ်ပေါ့အဲ့ဒါကြောင့်မို့လို့အဲ့ဒီ၄ယောက်ကိုဘဝပေါင်း100ကျော်ကျော်လောက်စီလိုက်ပြီးတော့တတ်တယ်လို့ဆိုတယ်အဲ့ဒါဘီလူးမကတတ်တာအဲ့ဒါတည်တဲ့အခါကျတော့နတ်ပြည်ရောက်တယ်အဲ့ဒီသုဘဗုဒ္ဓကနတ်ပြည်ရောက်သွားတော့လည်းပဲနတ်တွေကအစင်တန်းခွဲခြားတယ်လို့ဆိုတယ်သိလားအံ့ဩစရာပဲဒါစာတွေထဲမှာမှတ်တမ်းတင်ထားတာနော်ဒါဆင်းရဲတဲ့လူကဖြစ်လာတဲ့နတ်ဆိုပြီးတော့သူ့ကိုဆင်းရဲသားနတ်ဆိုပြီးတော့နည်းနည်းအထင်သေးတဲ့သဘောမျိုးရှုံချတဲ့သဘောမျိုးဒါပေမဲ့သူကဉာဏ်အလွန်ကြီးတဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ကြောင့်သူ့မှာဘုံတကူကတော့မသေးပါဘူးအဲ့ဒီမှာဦးဇင်းတို့ယဟန်တော်တွေကဒီသုဘဗုဒ္ဓမြတ်စွာဘုရားကြီးကိုလမ်းပြီးတော့လျှောက်ပြီးတော့အပြန်ကြတော့နွားခွေလို့သေးရတယ်ဘယ်မြန်ရောက်နေရှာမလဲအဲ့လိုမြတ်စွာဘုရားကိုမေးတဲ့အခါမြတ်စွာဘုရားကသူဟာသောတပန်အရိယာဖြစ်တဲ့အတွက်ကြောင့်တာဝတိန်သာနတ်ပြည်ကိုရောက်တယ်ဒါနဲ့ရင်အဲ့ဒီလိုသောတပန်ဖြစ်နိုင်လောက်တဲ့ပုဂ္ဂိုလ်တူတယောက်ကဘာကြောင့်အလွန်ဆင်းရဲနွမ်းပါတဲ့အလွန်တရာအောက်တန်းကျတဲ့နုနာယောဂဆွဲကပ်တဲ့လူဆင်းရဲတယောက်ဖြစ်ရတယ်လေဒါကလည်းပဲသူပြုထားတဲ့ကံတရားအားလျော်စွာဖြစ်ရတာတဲ့အဲ့ဒါဘာလဲဆိုတော့တခုသောဘဝတုန်းကသူကအလွန်ချမ်းသာတဲ့မင်းသားတယောက်ဖြစ်တယ်ဘုရင်သားတယောက်ဖြစ်တာပါအာနာလည်းရှိတယ်ဥစ္စာပစ္စည်းလည်းရှိတယ်အချွေရန်တိုင်းဝဲလည်းရှိတယ်ဆိုတော့မန်တက်เสียအကြောင်းတွေကတော့ပြည့်နေတယ်လို့ဆိုရမှာအကြောင်းတွေရှိနေတော့လူဆိုတာလွန်ဆန်နိုင်ခဲ့တယ်မန်တက်เสียအကြောင်းရှိတော့မန်ဆိုတာတက်လာအကြောင်းရှိရတဲ့ဒါကိုကလုံးဝချုပ်တီးပြီးတော့မဖြစ်အောင်ကြိုးစားမယ်ဆိုတော့ဒါအလွန်တော်တဲ့လူလို့ဆိုရမှာပေါ့သို့တော်လူဆိုတာကမန်တက်เสียအကြောင်းရှိလာရင်မန်ဆိုတာမတက်ဖို့တော်တော်မလွယ်တဲ့ကိစ္စလို့ထင်တယ်အဲ့တော့မန်နဲ့နေတဲ့အခါကျတော့ဒီနေ့တော့တက္ကရာတိခိဆိုတဲ့ပိစေကဗုဒ္ဓအရှင်မြတ်တစ်ပါးကတပိတ်ပိုက်ပြီးတော့ဆုံးခံကြွလာတယ်။ဟိုကကိလေသာအသောကုန်ပြီးသားယဟန္တာဖြစ်တဲ့အတွက်ကြောင့်ဘယ်သူကမှအထင်ကြီးတယ်အထင်သေးတယ်ဆိုတာမရှိဘူးသူလန်းသူပုံမှန်သွားတာ။ဒီကမင်းသားကလူမြင်တိုင်းကသူ့ကိုအောက်ကျိုးသူ့ကိုဥနှိမ့်အဲ့ဒါလို့သူ့ကိုပဲပါစားပေးပြီးတော့ဆက်ဆံကြတာကိုပဲအမြဲတမ်းတွေ့နေကြုံနေရတာဆိုတော့ဒီကိုလန်းကိုကိုယ့်ဟာကိုယ်ငြိမ်ငြိမ်ချင်းချင်းသွားနေတဲ့ပိစေကဗုဒ္ဓကိုအလကားနေရင်လည်းသူကမျက်မုံကြိုးတယ်အဲ့ဒါနဲ့အဲ့ဒီပိစေကဗုဒ္ဓကိုတတွေးနဲ့ထွေးပြီးတော့ဟိုကဝတ်ထားတာကလည်းပဲပတ်သက်ကိုသင်ကအချုပ်အဆက်အဖာသေးတွေနဲ့ဖြစ်မှာ哦သင်ဟာအနုနဲ့သာတူတော့တယ်ဆိုပြီးတော့သူကအဲ့လိုဝစီကံကလည်းပဲလွန်ကျူးတယ်ပေါ့အဲ့ဒါကြောင့်မို့လို့သုဘဗုဒ္ဓရဲ့လို့ဖြစ်လာပြီးတော့သူဟာဒီလိုဆိုးရတဲ့ဘဝကိုရင်ဆိုင်ရတာသူ့ရဲ့မာနကိုအခြေခံပြီးတော့မှားယွင်းခဲ့တဲ့အမှားတစ်ခုရဲ့ဒဏ်ရာဒဏ်ချက်လို့မဆိုနိုင်ဘူးလားဆိုနိုင်တယ်အဲ့ဒီလိုမြတ်စွာဘုရားကသူ့ရဲ့ရှေးအတိတ်အကြောင်းလေးကိုလည်းပြောပြအဲ့လိုပြောပြပြီးတော့ဦးဇင်းတို့ဂါထာလေးတစ်ပုဒ်တော်တော်ကောင်းပါတယ်ဘာဟောထားတော့ဆိုတော့စရန္တိဘာလာဒုံပေတာအမိတ်တေနေဝအတ္တနာကရွန်တာပပကံကမ္မယံဟောတိကတုကံဖလံတဲ့အဓိပ္ပာယ်ကဘာပြောတော့ဆိုတော့ဟောဒီလောကကြီးမှာအတိညာဏ်နှုံနဲ့မိုက်မဲကြတဲ့ပုဂ္ဂိုလ်တွေဟာအမိတ်တေနေဝအတ္တနာမိမိဒီပင်လေမိမိရဲ့ယံသူဖြစ်ပြီးတော့တန်တရားကြီးထဲမှာလှည့်လည်နေကြတယ်တဲ့အံ့ဩစရာပါပဲကိုဟာကိုယ့်ရဲ့ယံသူဖြစ်ပြီးတော့တဲ့အသုံးနှုံလေးနော်တတိထားစရာကောင်းတယ်နော်ဘယ်သူကဘယ်သူယံသူဖြစ်နေတာကိုဟာကိုယ့်ရဲ့ယံသူဖြစ်နေတာတဲ့ကိုဆိုတာကိုယ့်အတွက်အလွန်ချစ်စရာကောင်းတဲ့လူပါကိုယ့်အတွက်ကောင်းတာတွေကြီးပဲလုပ်ပေးတာပါသို့တော်ညံနေပြီဆိုလို့ရှိရင်မဟုတ်တာတွေကိုလုပ်မိတယ်မဟုတ်တာတွေကိုလုပ်မိခြင်းသည်ပင်လေကိုဒုက္ခရအောင်လုပ်ခြင်းဖြစ်တဲ့အတွက်ကြောင့်မဟုတ်တာလုပ်သောလူမိုက်သည်တန်တရားထဲမှာကိုယ်စီပင်လေကိုယ့်ရဲ့ယံသူဖြစ်ပြီးတော့လှည့်လေတယ်လို့ဆိုတယ်တဲ့ဟုတ်ရလားအေးဒါကြောင့်ပိဿပေါင်းသူတော်ကောင်းတို့ဒီသုဘဗုဒ္ဓကိုအကြောင်းပြုပြီးတော့မြတ်စွာဘုရားဟောခဲ့တဲ့သုဘဗုဒ္ဓရွတ်ဆိုခဲ့တဲ့ဒီဂါထာလေးကိုကြည့်ပြီးတော့ပြောမယ်ဆိုရင်လောကကြီးမှာချမ်းသာတဲ့လူဆိုတာဒီယရဏ9မျိုးကိုပိုင်အောင်ဆိုင်အောင်ကြိုးစားတဲ့လူတရားတရားရှိအောင်လုပ်တဲ့လူဟိရိဩတ္တပသီလရှိအောင်လုပ်တဲ့လူဟိရိဩတ္တပရှိအောင်ကြိုးစားတဲ့လူတုတ္တရှိအောင်လုပ်တဲ့လူစာကားရှိအောင်လုပ်တဲ့လူပညာရှိအောင်လုပ်တဲ့လူဟုတ်ရလား
ဒီနေရာမှာဦးဇင်းတို့ပညာတကယ်ရှိသွားပြီသစ္စာလေးပါးကိုသိပြီဆိုရင်တော့ဒါအထက်တန်းအကျဆုံးအထွတ်ထိပ်အကျဆုံးပညာရှိတယ်လို့ဆိုရမှာပါသစ္စာလေးပါးကိုမသိသေးဘူးဆိုရင်တော့ဒီပြင်ပညာတွေကတိတ်မပြောပါတော့သေးဘူးပေါ့သစ္စာလေးပါးကိုသိသိနိုင်တဲ့သစ္စာလေးပါးကိုသိဖို့အရိယာမဉ္ဇဉ်အားလေရော်တဲ့ဝိပဿနာဉာဏ်ဆိုရင်လည်းပဲဒါတော်တော်တန်ဖိုးကြီးပြီလို့ဆိုနိုင်ပါတယ်ဟုတ်လားအဲ့ဒီဉာဏ်ပညာကိုတော့ဒကာဓမ္မတို့ဦးဇင်းတို့ဦးစားပေးပြီးတော့ကြိုးစားပြီးတော့ရှာဖွေကြဖို့လိုတယ်ဘာကြောင့်လဲဆိုလို့ရှိရင်အဲ့ဒီဉာဏ်ပညာကသစ္စာလေးပါးသိတဲ့အဆင့်ထိရောက်အောင်မြင့်မားမယ်ဆိုရင်ကြံတဲ့တတ္တာတိလဟိရိဩတ္တပသုတ္တစာကဆိုတာတွေဟာလည်းပဲပြည့်စုံလာမှဖြစ်လို့ပဲဟုတ်လားဒီပညာမပြည့်စုံသေးဘူးဆိုရင်ကျန်တဲ့ဥစ္စာပစ္စည်းတွေဟာအချိန်မရွေးလျော့ပါသွားနိုင်တယ်သူကြောင့်မလို့ဒီဘဝသူတော်ကောင်းနဲ့ပေါင်းရလို့တရားတရားဆိုတဲ့ဥစ္စာပစ္စည်းကိုပိုင်းဆိုင်နေတော့လည်းပဲအကယ်၍သစ္စာလေးပါးကိုမသိသေးဘူးဆိုရင်နောက်ဘဝမှာနော်အယူဆမှားတဲ့ပုဂ္ဂိုလ်တွေနဲ့စိတ်သဘောထားမကောင်းတဲ့မိတ်ဆွေအပေါင်းအသင်းတွေနဲ့တွေ့ပတ်ဝန်းကျင်ဆိုးတွေနဲ့တွေ့ပြီးတော့ရုံညံ့တဲ့နေရာမှာရောက်ပြီးတော့တရားတရားဆိုတဲ့ဥစ္စာပစ္စည်းပျက်စီးသွားတာကောမဖြစ်နိုင်ဘူးလားဖြစ်နိုင်တယ်ဒါကြောင့်ပိဋကပေါင်းသူတော်ကောင်းတို့ဒီဥစ္စာပစ္စည်း9မျိုးထဲမှာပညာဆိုတဲ့ဥစ္စာပစ္စည်းကတော့တန်ဖိုးအကြီးမြင့်ဆုံးလို့ဆိုရတယ်ဟုတ်လားအဲ့ဒီပညာကလည်းပဲဦးဇင်းတို့အကြံဉာဏ်အဖြစ်ပြောရမယ်ဆိုရင်တော့9မျိုးလောက်ပြောမှပြည့်စုံမယ်လို့ဆိုရမယ်ပေါ့ဒါတောင်ပြည့်စုံတယ်လို့တော့ပြောလို့မရပါဘူးဒီလိုဆိုကြပါစို့ဒီကုန်းကျုပ်လေးလေးနက်နက်လေးမှတ်သားကြည့်မယ်နော်ပညာနဲ့ပတ်သက်ပြီးတော့ကံကံရဲ့အကျိုးကိုသိမြင်နားလည်တဲ့သဘောနော်ကောင်းတာလုပ်ရင်ကောင်းတာဖြစ်မယ်မကောင်းတာလုပ်ရင်မကောင်းတာဖြစ်မယ်လို့သိမြင်နားလည်တဲ့သဘောဒါဟာဦးဇင်းတို့အလွန်မှအခြေခံကြတဲ့ဉာဏ်ပညာတစ်မျိုးပါဒီဉာဏ်ပညာလောက်တောင်မရှိတဲ့တ attva တွေလောကကြီးမှာအများကြီးရှိတယ်နော်အေးဒါကြောင့်ပထမဦးဇင်းတို့ကံကံရဲ့အကျိုးကိုသိတဲ့မြင်တဲ့နားလည်တဲ့ဉာဏ်ပညာကိုရအောင်ကြိုးစားရမယ်ဒုတိယလောကကြီးမှာပုဂ္ဂိုလ်တ attva ဆိုတာမရှိဘူးရုပ်တဘာဝနံတဘာဝဆိုတဲ့တဘာဝတရားတို့သာလင်ရှိတယ်ငါတို့သူတို့ဆိုတာတကယ်မရှိဘူးနော်ရုပ်တနံတတွေပဲပေါင်းဆက်ပြီးတော့အလုတ်လုံနေတဲ့သဘောဖြစ်ပေါ်နေတဲ့သဘောနော်ဒီရုပ်တနံတတွေပဲရှိတယ်လို့မှန်မှန်ကန်ကန်သိတဲ့မြင်တဲ့သဘောရှိရမယ်စာလို့ပြောရရင်တော့နာမရူပပရိစ္ဆေဒဉာဏ်ပေါ့နော်နောက်ဦးဇင်းတို့တတိယဒီရုပ်တနံတဒီသဘာဝတရားတွေဟာလည်းပဲအကြောင်းမဲ့အလကားဖြစ်နေတာမဟုတ်ဘူးဖြစ်เสียအကြောင်းရှိလို့ဖြစ်ပေါ်နေတဲ့သဘာဝတရားမျှတာဖြစ်တယ်အကြောင်းအကျိုးသဘောပေါ့နော်အဲ့ဒီအကြောင်းအကျိုးသဘောကိုဦးဇင်းတို့အခြေပြောရမယ်ဆိုတော့ပရိစ္ဆေသမုပ္ပါကိုပြောရလိမ့်မယ်တတ်တက်ပူပြီးတော့အခြေအပြန်သိကျင်နေဆိုတော့ပဋ္ဌာန်းဒေသနာကိုလေ့လာဖို့လိုလိမ့်မယ်ဒါတွေကအကြောင်းအကျိုးသဘောတွေပါပရိစ္ဆေသမုပ္ပါကတော့ဒကာဓမ္မတို့ဦးဇင်းတို့မဖြစ်မနေကိုလေ့လာတဲ့ပညာရက်လို့ဆိုရမှာဟုတ်လားပဋ္ဌာန်းဆိုတာကတော့အလွန်တရာမှနည်းနည်းကျေပြန့်လို့ထားတော့ဟုတ်လားအေးအဲ့ဒါဘာလဲလို့ဆိုလို့ရှိရင်အကြောင်းအကျိုးကိုသိတဲ့နားလေတဲ့သဘောအဲ့ဒါပညာဘယ်နှချက်ရှိပြီတော့၃ချက်ရှိပြီနော်ကမ္မတက္ကတာတမာဒိဋ္ဌိလို့ဆိုတဲ့ကံကံရဲ့အကျိုးကိုသိတဲ့ပညာနော်နာယုတ်မြတာရှိတယ်လို့သိတဲ့နာမရူပပရိစ္ဆေဒဉာဏ်ပညာဟုတ်လားလောကကြီးမှာရှိတာကစိတ်စေတသိက်ယုတ်နိဗ္ဗာန်ဆိုပြီးတော့လေစိတ်ရဲ့စေတသိက်ရဲ့ကိုနာလို့ပြောမယ်ယုတ်ကိုယုတ်လို့ပြောမယ်နာယုတ်ပြီးရင်ပါရှိတော့နိဗ္ဗာန်ဆိုတာရှိတယ်ပရမတ္ထတရား၄ပါးဟုတ်လားပရမတ္ထတရား၄ပါးကိုအချင်းချုပ်မယ်ဆိုရင်နာရဲ့ယုတ်ရဲ့နိဗ္ဗာန်ရဲ့ဟုတ်လားအဲ့တော့နိဗ္ဗာန်ဆိုတာကတော့ကိုမျက်မှောက်မပြုတ်နိုင်သေးလို့ထားလိုက်အောင်တော့အဲ့တော့ကိုကဘာကိုသိရမှာလို့ဆိုတော့ယုံနံကိုပိုင်ခြားပြီးတော့သိရမယ်ပုဂ္ဂိုလ်တ attva မရှိဘူးဆိုတဲ့အမြင်ရောက်အောင်ကြိုးစားအထောက်နိုင်ရမယ်ပေါ့ဟုတ်လားပြီးတော့ဘာတော့ပစ္စယပရိက္ခဉာဏ်အကြောင်းအကျိုးကိုသိတဲ့ဉာဏ်၃ချက်ရှိပြီနော်ဦးဇင်းပြောတာနောက်ဦးဇင်းတို့၄ခုမြောက်သိမြင်နားလည်ဖို့ကြိုးစားအထောက်ရမယ်ပိုင်ဆိုင်အောင်ကြိုးစားအထောက်ရမယ်ပညာကဘာလဲဆိုတော့ဖြစ်ချင်းပြည့်ချင်းကိုသိမြင်နားလည်တဲ့ဉာဏ်တနည်းအားဖြင့်လက္ခဏာပရိဝေဒဉာဏ်လို့ဦးဇင်းတို့တတိဆိုကြီးကတော့အဲ့လိုသုံးတယ်လက္ခဏာပရိဝေဒဆိုတာလက္ခဏာရေးသုံးပါးကိုထွထွင်းပြီးတော့သိတဲ့ဉာဏ်လက္ခဏာဆိုတာကဘာကိုပြောတာလဲဆိုတော့ယုံ nant တို့ရဲ့တိချောင်းအမှတ်အသားပေါ့ဒါကြတော့မတို့ဦးဇင်းတို့ယုံ nant တွေမှာဒါဟာယုံ nant မဲလို့သိတရားအမှတ်အသားရှိတယ်အဲ့ဒီအမှတ်အသားကဘာလို့ဆိုတော့အနိစ္စဒုက္ခအနတ္တမမြဲဘူးဆိုရင်ဒါယုံ nant ပဲဆင်းရဲတယ်ဆိုရင်ယုံ nant ပဲအနှစ်သာရမရှိဘူးအစိုးမရဘူးဆိုရင်ဒါပါတော့ယုံ nant ပဲနိဗ္ဗာန်ကြတော့အဲ့လိုမဟုတ်ဘူးနော်နိဗ္ဗာန်မှာအဲ့ဒီလက္ခဏာမရှိဘူးဟုတ်လားထားတော့အဲ့တော့ဦးဇင်းတို့
ယုံနံတို့ရဲ့တိကြောင်းအမှတ်သားလို့ဆိုရမယ်မမြဲတဲ့သဘောဆင်းရဲတဲ့သဘောအနှစ်မရှိတဲ့သဘောဒီနည်းအားဖြင့်ယုတ်တဲ့နံတတို့ရဲ့သဘောတဘာဝလို့ပြောရင်ပို့ပြီးတော့ရှင်းမယ်ပေါ့အဲ့ဒီသဘောလက္ခဏာတွေကိုသိအောင်မြင်အောင်ကြိုးစားအထောက်လို့အကယ်၍သိခဲ့မြင်ခဲ့မယ်ဆိုရင်အဲ့ဒါလက္ခဏာပရိဝေဒဉာဏ်ဟုတ်လားအဲ့ဒီလက္ခဏာပရိဝေဒဉာဏ်ကိုရပြီဆိုလို့ရှိရင်ဒါဉာဏ်ပညာထဲမှာအစဉ်အတန်းတော်တော်မြင်မာပြီလို့ဆိုရမယ်၄ချက်ရှိပြီနော်အဲ့ဒီလက္ခဏာပရိဝေဒဉာဏ်ဒါတူတူပြောရရင်ဝိပဿနာဉာဏ်ပေါ့အဲ့ဒီဉာဏ်ကိုရင့်ကျက်အောင်ကြိုးစားလို့သောသောကပြောခဲ့တဲ့သစ္စာ၄ပါးကိုထိုးထွင်းပြီးတော့သိပြီဆိုရင်တော့နိဗ္ဗာန်ပရိဝေဒဉာဏ်တဲ့အဲ့ဒါနိဗ္ဗာန်ကိုထိုးထွင်းပြီးတော့သိသွားပြီတဲ့အဲ့ဒီပုဂ္ဂိုလ်ကဟုတ်လားအဲ့ဒီဉာဏ်ပညာကတော့အစဉ်အတန်းအမြင့်ဆုံးအဆင့်ကိုရောက်သွားတယ်သူက၄ပါးရှိမယ်ပေါ့သောတပတ္တိမေဉာဏ်တဂရဂာမိမေဉာဏ်အနာဂာမိမေဉာဏ်အရဟတမေဉာဏ်ဟုတ်လားအဲ့ဒီဉာဏ်ကိုရပြီဆိုရင်တော့သောသောကဥစ္စာယတနာတွေဟာဆုံးရှုံးသွားတဲ့အကြောင်းမရှိတော့ဘူးခိုင်မြဲသွားပြီဟုတ်ရဲ့လားဒါကြောင့်ပိဋကပေါင်းသူတော်ကောင်းတို့ပညာဆိုတဲ့ယတနာကိုကြိုးစားပြီးတော့မိမိတန်တာမှာပိုင်ဆိုင်အောင်ကြိုးစားကြဖို့မလိုဘူးလားလိုတယ်အဲ့ဒီပညာဟာတန်ဖိုးအကြီးမားဆုံးပဲအဲ့ဒီပညာကိုတကယ်ပိုင်ပြီဆိုလို့ရှိရင်ဘောတန်တရားတစ်လျှောက်လုံးဆင်းရဲတဲ့အကြောင်းမရှိတော့ဘူးကိုဦးဇင်းတို့ဒီလောကီပစ္စည်းတွေဆိုတာကအခုပိုင်ဆိုင်လို့အခုချမ်းသာတယ်လို့ဆိုရတော့လည်းပဲခဏနေရင်တောက်လျှောက်ဆင်းရဲသွားနိုင်တဲ့အနေအထားမှမရှိဘူးလားရှိတယ်ဒီဘဝတင်တောင်အာမခံချက်သူကခိုင်ခိုင်မာမာပေးလို့မရဘူးခန္ဓာကိုယ်ပျက်စီးပြီဆိုရင်တော့ဒါကတော့ကံအားလျော်စွာသွားကြရမှာဆိုတော့ဒါကတော့အလွန်ရှင်းပါတယ်နော်ဒါကြောင့်ပိဋကပေါင်းသူတော်ကောင်းတို့ဥစ္စာပစ္စည်းတွေထဲမှာအခုပြောခဲ့တဲ့ဥစ္စာ9မျိုးစီတန်ဖိုးအလွန်ကြီးတယ်အဲ့ဒီဥစ္စာ9မျိုးထဲမှာလည်းပဲပညာကတော့တန်ဖိုးအကြီးမြတ်ဆုံးဖြစ်တယ်အဲ့တော့ဦးဇင်းတို့အထွတ်ထိပ်ကြတဲ့ဒီသစ္စာ၄ပါးကိုသိတဲ့နိဗ္ဗာန်ပရိဝေဒဉာဏ်လို့ခေါ်ရမယ်ဒီမဉဏ်၄ပါးကိုရကျင်တယ်ဆိုလို့ရှိရင်ဘာလို့ရမှာတော့ဆိုတော့စောစောကပြောခဲ့တဲ့ကံကံရဲ့အကျိုးကိုသိမြင်တဲ့ဉာဏ်နာယုတ်ကိုသိတဲ့ဉာဏ်အကြောင်းအကျိုးကိုသိတဲ့ဉာဏ်ယုံနံတို့ရဲ့အနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးပါးကိုသိတဲ့ဉာဏ်ဒီဉာဏ်ပညာတွေကိုအခြေခံပြီးတော့ကြိုးစားအထောက်ရမှာပဲဟုတ်ရဲ့လားအဲ့တော့ဦးဇင်းတို့ကံကံရဲ့အကျိုးကိုကတော့ဒါသိပြီးသားပဲယုံကြည်ကြပြီးသားပဲဟုတ်လားယုံနာမဲ့သိတယ်ဆိုတာကိုလည်းပဲဒါထိုက်တဲ့လောက်ပေးတဲ့တို့ကြိုးစားလိုက်မယ်ဆိုလို့ရှိရင်နာမရူပပရိစ္ဆေဒဉာဏ်ရဖို့ဘာမှအခက်ခဲမရှိပါဘူးဟုတ်ရဲ့လားအကြောင်းအကျိုးသဘောဖြစ်တယ်ဆိုရင်လည်းပဲတဘာဝကြကြဆရာကောင်းတမကောင်းနဲ့ကြိုးစားပြီးတော့ဒကာဓမ္မတို့ဦးဇင်းတို့အထုတ်မယ်ဆိုရင်လည်းပဲအကြောင်းအကျိုးပဲရှိတယ်ဆိုတာလေးကိုသိဖို့လည်းပဲသိပြီးတော့အခက်ခဲမရှိဘူးပေါ့တကယ်တမ်းဒကာဓမ္မတို့ဦးဇင်းတို့အဲ့ဒီအမြင်တွေကိုအဲ့ဒီပညာတွေကိုအခြေခံပြီးတော့ကြိုးစားအထုတ်ယူရမှာကဘာလဲဆိုတော့လက္ခဏာပရိဝေဒဉာဏ်ပဲမမြဲတာကိုမမြဲဘူးလို့သိတဲ့အသိဉာဏ်လေးကိုများအောင်ကြိုးစားရမယ်ဟုတ်ရဲ့လားအဲ့ဒီအတိတွေများလာတဲ့အမြစောစောကနိဗ္ဗာန်ပရိဝေဒဉာဏ်နဲ့နီးသွားတယ်လို့ဆိုရမှာပေါ့အဲ့တော့ဒီနေရာမှာဦးဇင်းတို့အဲ့ဒီလက္ခဏာပရိဝေဒဉာဏ်ဝိပဿနာဉာဏ်အနိစ္စဒုက္ခအနတ္တကိုသိတဲ့ဉာဏ်ပေါ့အဲ့ဒီဉာဏ်ကိုရခြင်းဘယ်လိုကြိုးစားအထောက်ရမလဲအကောင်းမွန်ဆုံးအပြည့်စုံဆုံးနိလန်းကတော့တတိပဋ္ဌာန်ဘာဝနာကိုပွားများကြဖို့ပါပဲဟုတ်ရဲ့လားတတိပဋ္ဌာန်ဘာဝနာကိုပွားများမယ်ဆိုလို့ရှိရင်ယုံနံတို့ရဲ့အနိစ္စမမြဲတဲ့သဘောကိုကောင်းကောင်းကိုယ်တိုင်ကိုယ့်ရဲ့ဉာဏ်နဲ့ရှင်းရှင်းလင်းလင်းသိနိုင်တယ်အဲ့တော့တတိပဋ္ဌာန်တရားကိုဘယ်လိုပွားများရမှာတော့နော်တတိပဋ္ဌာန်တရားရဲ့အဓိပ္ပာယ်တတိပဋ္ဌာန်တရားဆိုတာကအလွန်တရာကျေပြန့်တဲ့မြတ်စွာဘုရားအသေးစိတ်ဟောထားတဲ့ဒေသနာတော်ကြီးဖြစ်တဲ့အတွက်ကြောင့်ဒီအချိန်တိုလေးအတွင်းမှာပြည့်စုံအောင်ပြောဖို့ဆိုတာတော့ဘယ်လိုမှမဖြစ်နိုင်ဘူးအဲ့တော့အချင်းချုပ်ပြောရမယ်ဆိုရင်တတိပဋ္ဌာန်တရားဆိုတာကိုယ်ခန္ဓာရဲ့အကြောင်းကိုယ်ဘဝရဲ့အကြောင်းကိုတတိဥရှိပြီးတော့ကိုယ်တိုင်သိအောင်မြင်အောင်ကြိုးစားအထောက်တာပါပဲဒါဒီလိုပဲပြောရမှာเนาะလူငယ်တွေနားလည်အောင်တတိပဋ္ဌာန်တရားအထောက်တယ်ဆိုတာကိုယ်ဘဝကိုယ်ခန္ဓာရဲ့အကြောင်းကိုကိုယ်တိုင်အမှန်တိုင်းသိအောင်တတိကိုပဓာနနေရာမှာထားပြီးတော့ကြိုးစားအထောက်တဲ့သဘောခန္ဓာမှာဖြစ်နေတဲ့သဘာဝတရားတွေကိုဖြစ်တိုင်းသိအောင်မြင်အောင်ကြိုးစားတာပေါ့ဟုတ်ရဲ့လားဒါကြတော့မတို့ဦးဇင်းတို့ရဲ့ခန္ဓာမှာသဘာဝတရားတွေဒလဇက်ဖြစ်နေတာမရှိဘူးလားရှင်နော်ဒလဇက်ဖြစ်နေတာနော်ဒလဇက်ကိုဖြစ်နေတာဘာတွေဖြစ်နေတာတုံးလို့မင်းရင်အချင်းချုပ်ပြောရမယ်ဆိုတော့ရုပ်ရည်နာမ်ရည်ဖြစ်နေတာပေါ့နော်ရုပ်ပိုင်းဆင်ရသဘောအမျိုးမျိုးဖြစ်မယ်နာမ်ပိုင်းဆင်ရသဘောအမျိုးမျိုးဖြစ်မယ်နာမ်ပိုင်းဆင်ရထဲမှာဝေဒနာပါမယ်သင်ညာပါမယ်သင်္ခါရပါမယ်ဝိညာဉ်ပါမယ်ပေါ့ခန္ဓာနဲ့ပြောမယ်ဆိုလို့ရှိရင်တတ်ထက်ပူပြီးတော့ဦးဇင်းတို့တစ်မျိုးပြောမယ်ဆိုလို့ရှိရင်ဒီခန္ဓာမှာမြင်တာနဲ့ပတ်သက်တဲ့အုပ်စုတွေဖြစ်နေတယ်မြင်တာနဲ့ပတ်သက်တဲ့သဘာဝတွေပြီးရင်ကြားတာနဲ့ပတ်သက်တဲ့သဘာဝတရားတွေဖြစ်တယ်နမ်းရှူတာနဲ့ပတ်သက်တဲ့စားတောက်တာနဲ့ပတ်သက်တဲ့တွေးထိတာနဲ့ပတ်သက်တဲ့တွေးကြံတာနဲ့ပတ်သက်တဲ့သဘာဝတရားတွေဖြစ်နေတာမရှိဘူးလားရှိတယ်
ကြံမြင်အဖြစ်ဒီကရမတို့ဦးဇင်းတို့ရဲ့ခန္ဓာမှာအုပ်စုဖွဲ့ပြီးတော့ပြောမယ်ဆိုရင်တော့6အုပ်စုလို့ဆိုရမှာပေါ့ဟုတ်လားမြင်ခြင်းကြားခြင်းနားခြင်းစားခြင်းထိခြင်းတွေးခြင်းမြတ်စွာဘုရားကအဲ့ဒီအချက်တွေကိုအသေးစိတ်နားလည်အောင်သင်ကြားထားတာတွေအများကြီးရှိတယ်ဦးဇင်းတို့အဲ့ဒီ6အုပ်စုဆိုတာနဲ့ပတ်သက်ပြီးတော့စဆက်ကတုတ်တန်ဆိုတာကိုလေ့လာကြည့်တဲ့နေပေါ့နော်စဆက်ကဆိုတာ6ခုကို6မျိုးရှိတယ်ပေါ့ဟုတ်လားအဲ့ဒါတွေကိုဦးဇင်းတို့ပိဿပေါင်းတော်လို့လေ့လာကြည့်မယ်ဆိုရင်ဩဒီခန္ဓာမှာဘာတွေဖြစ်နေတယ်လဲဆိုတာကိုအသေးစိတ်သိနိုင်တာ哦အဲ့တော့ဦးဇင်းတို့ဒီခန္ဓာမှာဒီလိုဖြစ်နေတဲ့ဒီသဘာဝတရားတွေဒါတွေကလည်းဖြစ်เสียအကြောင်းရှိတော့ဖြစ်နေတာပေါ့ဟုတ်လားအဲ့ဒီဖြစ်နေတဲ့သဘာဝတရားတွေကိုဖြစ်တိုင်းတတိဥစည်းပြီးတော့တိနေအောင်ကြိုးစားရမယ်ဖြစ်နေတဲ့အခိုက်အတန့်မှာတက်နိုင်တယ်မြတ်ပြစ္ဆုတ်ပံတဲ့အောင်မိအောင်သိအောင်ကြိုးစားရမယ်ဟုတ်လားဘာပဲဖြစ်ဒါကိုဖြစ်နေတယ်ဆိုတာကိုအမှန်တိုင်းလေးသိရမယ်အပူအိုလိုမလုပ်ရဘူးဖြည့်ဆွက်ချက်မလုပ်ရဘူးနှုတ်ပယ်ချက်မလုပ်ရဘူးဖြစ်နေတဲ့အတိုင်းလေးအရှိကိုအရှိတိုင်းလေးသိအောင်ကြိုးစားရမယ်ဓမ္မသစ္စာတရားနဲ့တရားဓမ္မတို့ဦးဇင်းတို့တွေဟာသစ္စာကိုသိဖို့အတွက်လျော်ကံမယ်လို့ဆိုရမယ်အမှန်တရားကိုသိဖို့အတွက်ရှိနေတဲ့အမှန်တရားကိုအမှန်တိုင်းသိအောင်ကြိုးစားရမယ်ကိုယ်သဘောတွေမပါရဘူးပေါ့ဆိုလိုတာကဒီကနားနေတယ်ဆိုရင်နားနေတယ်လို့ပဲသိပူနေတယ်ဆိုရင်ပူနေတယ်လို့ပဲသိပေါ့ဟုတ်လားအခုဆိုရမှာဆိုသတိပဋ္ဌာန်တရားဆိုတာကဘယ်နေရာမျိုးမှမဆိုဘယ်အချိန်မှမဆိုဘယ်အနေအထားမျိုးမှမဆိုအထုတ်လို့ရတယ်အားလည်းထုတ်ရမယ်လို့မြတ်စွာဘုရားကဟောတယ်ဒါကြောင့်ဒီအချိန်မှာဒီနေရာမှာဒီအနေအထားတိုင်းသတိပဋ္ဌာန်တရားကိုအထုတ်လို့ဖြစ်တယ်ကိုယ်ခန္ဓာမှာဘာတွေဖြစ်နေသလဲသိကြည့်လို့မရဘူးလားရတယ်နော်ဘယ်လိုသဘာဝတွေထင်ရှားနေလဲသိကြည့်လို့မရဘူးလားရတယ်အဲ့ဒါလေးကိုကပ်ပြီးတော့သိကြည့်နေလိုက်ပါခုတည်းကဓမ္မတို့ဦးဇင်းတို့ဘာသဘာဝတွေဘယ်လိုသဘာဝတွေစိတ်ထဲမှာထင်ရှားနေမလို့ထင်လဲတဏှာကြီးကြောကြီးထိုင်ထားတော့အောက်ကခြေတော်နဲ့ချောင်းကတော်တော်နားနေပြီညောင်းနေပြီပေါ့ဟုတ်လားအသက်ကြီးတဲ့လူတွေဆိုရင်တော့ဒူးတွေကတော်တော်နားနေမယ်ခံရခက်တယ်မသက်သာဘူးဆိုတဲ့သဘောအဲ့ဒီမသက်သာတာကိုစာလို့ပေလို့ပြောမယ်ဆိုရင်ဘာလို့ပြောမလို့ခံရခက်တယ်ဆိုတာကိုဘာလို့ပြောမလို့ဒုက္ခဝေဒနာလို့ပြောမယ်ပေါ့ဟုတ်တယ်မဟုတ်လားအဲ့ဒါလို့အခံရခက်လို့ကဲနည်းနည်းတော့ပြင်လိုက်အောင်မယ်ကွာဆိုပြီးတော့ပြင်လိုက်တဲ့ခါကျတော့မဖြစ်သွားတော့သက်သာသွားတယ်အဲ့ဒီသက်သာတာကိုဘာလို့ပြောမလို့ဒုက္ခဝေဒနာတရားရှာကိုမှန်တွေ့လောလောဆယ်ဖြစ်နေတာနော်တခါကြီးဒီမိုင်းမြဟုတ်တယ်မဟုတ်လားအိုက်လိုက်တာဆိုတော့ဒုက္ခဝေဒနာပေါ့ရက်ခတ်လိုက်တော့ဒုက္ခဝေဒနာပေါ့ဒုက္ခဝေဒနာရောက်လာတော့သောသောကဒုက္ခဝေဒနာမရှိတော့ဘူးဟုတ်တယ်မဟုတ်လားအဲ့တော့တရားဓမ္မတို့ဦးဇင်းတို့ဒီခန္ဓာမှာဖြစ်နေတဲ့သဘာဝတရားတွေကိုအမိဖမ်းပြီးတော့သိအောင်ကြိုးစားနိုင်ဖို့လိုတယ်ဘာပဲဖြစ်တရားအထုတ်တဲ့နေရာမှာအဓိကကတော့ဇွဲကောင်းဖို့ပဲဟုတ်လားဘာပဲဖြစ်အဲ့ဒါကိုတိနေအောင်ကြိုးစားအဲ့ဒါလို့တိနေအောင်ကြိုးစားလို့ရှိရင်တဖြည်းဖြည်းနဲ့ဉာဏ်ပညာကမိမိတဏ္ဍာမှာဖြစ်ပေါ်လာလိမ့်မယ်ဉာဏ်ဆိုတာဖြစ်လာမယ်ဘလို့ဖြစ်လာမှာတော့ဆိုတော့ဒီဖြစ်ပေါ်လာတဲ့သဘာဝတရားတွေဟာနောက်ဆုံးတော့မရှိတော့ဘူးချုပ်ပြောက်သွားတာကြီးပဲလို့ဒီလိုအတိတဖြည်းဖြည်းနဲ့ရလာမယ်ကိုကဖြစ်နေတဲ့တရားတွေကိုသိတယ်နောက်ထပ်သိเสียဖြစ်နေတဲ့တရားကအမြဲတမ်းရှိနေတာပဲအဲ့ဒါကိုသိတယ်နောက်ထပ်ဖြစ်တာကိုသိတယ်နောက်ထပ်ဖြစ်တာကိုသိတယ်ဒါဥစဉ်ကပြောတာကအလွန်နှေးတယ်မြန်ဆန်ဒါတဲ့သိသွားလို့မရဘူးလားရတယ်အခုဖြစ်နေတာကိုသိတာဖြစ်နေတဲ့အချိန်မှာစောစောကဖြစ်တာနဲ့စောစောကဖြစ်တာကိုသိတဲ့သဘောကမရှိတော့ဘူးလေမရှင်းဘူးလားတခါကြီးမိုင်းများရှင်းနော်စဉ်းစားကြည့်နော်ဓာတုတမယဉာဏ်စိန်တာမယဉာဏ်ဒါတွေလည်းပဲအသုံးချဖို့လိုတာဟုတ်လားဒါဖြစ်နေတာကိုသိတိုင်းစောစောကဖြစ်တာနဲ့စောစောကဖြစ်တာကိုသိခဲ့တဲ့သဘောဟာအတွဲလိုက်မရှိတော့အဲ့ဒါလိုပဲအခုဖြစ်တာကိုသိတဲ့သဘောကလည်းပဲဟောနောက်တစ်ခါဖြစ်တော့သိတော့အတူလည်းပဲမရှိတော့ပါဘူးဒါအလွန်ခက်ကြဲပြောတာပေါ့အဲ့ဒါလိုတရားဓမ္မတို့ဦးဇင်းတို့တွေကတတိစိတ်အောင်တက်နိုင်တယ်များကြိုးစားအထုတ်မယ်ဆိုလို့ရှိရင်ခန္ဓာမှာဘယ်လိုသဘာဝတွေပဲဖြစ်တေးကြတာကတော့ချုပ်ပြောက်သွားတာကြီးပဲဆိုတဲ့အချက်ပေါ့ကောင်းတာပဲဖြစ်ဆိုတာပဲဖြစ်စိတ်တိုင်းကြတာပဲဖြစ်စိတ်တိုင်းမကြတာပဲဖြစ်ဒုက္ခလိုပဲဆိုဒုက္ခလိုပဲပြောရုပ်လိုပဲပြောနာမ်လိုပဲပြောဘာပဲပြောပေါ့လေဖြစ်ချင်တာဖြစ်ပါစေဒီခန္ဓာမှာဖြစ်နေတဲ့သဘာဝတရားတွေဟာဘာဖြစ်သွားတော့ချုပ်ပြောက်သွားတာကြီးပဲဒါကိုကသူတို့ရဲ့သဘောကိုသိအောင်သူတို့ဖြစ်ပေါ်နေတဲ့အချိန်မှာကိုကတတိကလေးထားပြီးတော့ကြည်တည်ရမယ်ပေါ့ဘယ်လိုအလုံးမျိုးမဆိုလုတ်ပါများရင်ကျွမ်းကျင်တဲ့သဘောရှိတာပဲဟုတ်ရဲ့လားဒါကြောင့်ပိဿပေါင်းတော်ကောင်းတို့
တတိသာဒီခန္ဓာကိုယ်ပေါ်မှာစွဲမြဲစွာထားနိုင်ဖို့လိုတယ်တတိထားပါများလို့ရှိရင်ဉာဏ်ပညာဆိုတာဖြစ်ပေါ်လာမှာပဲဟုတ်လားတတိမရှိဘူးဆိုရင်တော့ဉာဏ်ကဖြစ်မှာမဟုတ်ဘူးနော်ဒါကြောင့်တတိထားပါများလို့ရှိရင်ဒါရဲ့သဘာဝကိုသိမှာလောကီဥမာနဲ့ပြောရမယ်ဆိုရင်ကြည့်ရင်မြင်မှာပဲလေဟုတ်တယ်မဟုတ်လားဒါကြည့်တဲ့သဘောဟာတတိနဲ့တူတယ်လို့ဦးဇင်းထင်တယ်မြင်တဲ့သဘောဟာပညာနဲ့တူတယ်လို့ဦးဇင်းထင်တယ်နော်ဒါကြောင့်ပိဿပေါင်းသူတော်ကောင်းတို့တတိပဋ္ဌာန်ဒေသနာနည်းနဲ့အညီခန္ဓာကိုယ်ပေါ်မှာဖြစ်ပေါ်လာတဲ့သဘာဝတရားမှန်သမျှကိုယုတ်ကာယတွေပဲဖြစ်ဖြစ်ခံစားချက်ဝေဒနာတွေပဲဖြစ်ဖြစ်စိတ်တွေပဲဖြစ်ဖြစ်ဓမ္မသဘာဝတွေပဲဖြစ်ဖြစ်ဒါတတိရဲ့အာယုံ၄ပါးလို့မြတ်စွာဘုရားအကျဉ်းမြင့်ခွဲခြားပြီးတော့ပြခဲ့တဲ့ကာယဝေဒနာစိတ်ဓမ္မဟုတ်ရဲ့လားဒီသဘာဝတရားမျိုးစုံအနှစ်ချုပ်ရင်တော့ဒီခန္ဓာကိုယ်ကြီးရဲ့သဘာဝပါလို့မဆိုနိုင်ဘူးလားဆိုနိုင်တယ်နော်ဒီခန္ဓာကိုယ်မှာဘာပဲဖြစ်ဖြစ်ဖြစ်ဆွချက်နှုတ်ပယ်ချက်မလုပ်ဖဲနဲ့အရှိတိုင်းလေးတိနေအောင်ကြိုးစားအထောက်ရမယ်အဲ့ဒါမြတ်စွာဘုရားကတော့လွယ်ရာကနေအရင်စပြီးတော့ကြိုးစားခိုင်းတယ်သင်တယ်လို့ဆိုကြပါစို့ကာယ ानु ပတနာတတိပဋ္ဌာန်ကတိတာမြင်တာတဲ့ခါကျတော့အဲ့ဒါကိုအရင်မဟောဘူးလားဟောတယ်အဲ့ဒီထဲမှာလည်းဦးဇင်းတို့ဒီဝင်လေထွက်လေဒလဇက်ဖြစ်ပေါ်နေတဲ့သဘောမရှိဘူးလားရှိတယ်အဲ့ဒီဝင်လေထွက်လေကိုဝင်တိုင်းထွက်တိုင်းတတိမလွတ်စေနဲ့တဲ့မြတ်စွာဘုရားကဝင်ရင်လည်းပဲတတိနဲ့ဝင်ပါစီထွက်ရင်လည်းပဲတတိနဲ့ထွက်ပါစီနော်လေတဝင်သွားပြီဆိုရင်ခန္ဓာကိုယ်ကြီးကိုစားကြွပြီးတော့အကုန်လုံးဟာလှုပ်ရှားသွားတာပဲပြောင်းလဲသွားတဲ့သဘောမရှိဘူးလားရှိတယ်ထွက်ပြီဆိုရင်လည်းပဲပြောင်းလဲသွားတာပဲဝင်တာနဲ့ထွက်တာနဲ့မတူအဲ့ဒီဝင်နေတဲ့အခိုက်အတန့်မှာသဘာဝတွေအမျိုးမျိုးဖြစ်သွားတယ်ထွက်နေတဲ့အခိုက်အတန့်မှာလည်းပဲသဘာဝတရားတွေအမျိုးမျိုးဖြစ်သွားတယ်ဒါဟာပါဇက်နဲ့ပြောလို့ရှိရင်အလွန်မှအသေးစိတ်ပြီးတော့ပြောရလဲခက်ပါတယ်ကိုယ့်အကိုစိတ်နဲ့သိကြည့်လို့မရဘူးလားသိကြည့်တယ်မျက်လွှာလေးချပြီးတော့လေးလေးဝင်သွားတော့ဘလို့ဖြစ်သွားတော့ခန္ဓာကိုယ်အနေထားကိုယ်ဟာစားနည်းနည်းတော့လှုပ်ရှားသွားတယ်ဟုတ်လားထွက်သွားတော့လေအဲ့ဒီတိုင်းပါပဲအဲ့ဒါလိုပဲနှာသီးပြားကိုတိုးထီသွားတာတွေရှိမယ်ဝမ်းထဲမှာအေးသွားတာတွေရှိမယ်ပြန်ထွက်လာတော့နှွေးလာတာတွေရှိမယ်သဘာဝတရားတွေအမျိုးမျိုးဒါပစုတ္တန်တမှာဖြစ်နေတာတော့ကိုယ်တန်တမှာဖြစ်နေတာဒါဟာအမှန်တရားတွေပဲဟုတ်လားအဲ့ဓာတွေကိုပဲတရားဓမ္မတို့ဦးဇင်းတို့တွေကငါလို့သူလို့ဒါဆွဲလန်းပြီးတော့နေကြတာအဲ့ဒီထဲမှာဆွဲလန်းတရားရှိသလားမရှိဘူးလားဆိုတာကိုယ်ပိုင်ဉာဏ်နဲ့သိအောင်အားထုတ်ကြရပါသိရင်သူများမေလို့သိမှာမဟုတ်ဘူးကိုယ်တိုင်ပဲကိုယ့်ရဲ့စိတ်နဲ့သိအောင်ကြိုးစားရမှာဒါကသိတာမြင်တာတဲ့သဘောကိုအရင်ကြိုးစားခိုင်းတာပေါ့အဲ့ဒီဝင်လေထွက်လေကိုသိပါများလို့ရှိရင်အထုတ်ပါများရင်မြတ်စွာဘုရားကဘယ်လိုဟောတာလဲဆိုတော့အာနာပါနကမ္မဋ္ဌာန်းကိုအထုတ်ရင်တဲ့တတိပဋ္ဌာန်တရား၄ပါးလုံးပြည့်စုံလာလိမ့်မယ်တဲ့ဟောအဲ့လိုတောင်ဟောထားတတိပဋ္ဌာန်တရား၄ပါးကိုပွားများရင်ဘုဇင်9ပါးပြည့်စုံမယ်တဲ့ဘုဇင်9ပါးကိုပွားများမယ်ဆိုရင်တော့ဝိဇ္ဇာဝိမု ക്തി အရိယာမဉ္ဇဉ်ဘုံဉာဏ်နဲ့ပြည့်စုံမယ်လို့မြတ်စွာဘုရားဟောထားတယ်ဒါကြောင့်ပိဿပေါင်းသူတော်ကောင်းတို့အာနာပါနတစ်ခုတည်းကိုပဲဆွဆွမြဲမြဲအထုတ်မယ်ဆိုရင်တော့မဉ္ဇဉ်ဘုံဉာဏ်ကိုရနိုင်တယ်ဟုတ်ရဲ့လားဒါပေမဲ့လို့တရားဓမ္မတော်ဦးဇင်းတို့တွေသွားတိုင်းလာတိုင်းပြောတိုင်းဆိုတိုင်းစားတိုင်းတောက်တိုင်းနေတိုင်းထိုင်တိုင်းဒီဝင်လေထွက်လေတစ်ခုတည်းကိုပဲအာယုံစိုက်ဖို့ဆိုတာကြတော့ကိုကလူလောကထဲမှာလူတွေကြားထဲမှာနေရတာဆိုတော့ထင်တဲ့လောက်ကြီးတော့တိတ်ပြီးတော့မလွယ်ဘူးလို့ဆိုရမှာပေါ့နော်ကိုဘုရားကလေးရှင်မှာကိုတိတ်တိတ်ဆိတ်ဆိတ်ထိုင်တဲ့အခါကျတော့အတိပ္ပယ်တစ်မျိုးပေါ့နော်ကျန်တဲ့အချိန်မှာကိုကထင်ရှားရာပေါ်ရာဖြစ်ပေါ်ရာနော်အာယုံတွေကိုဒလဇက်နောက်ကအတိကပ်ပြီးတော့တတိကပ်ပြီးတော့နေတဲ့အလေ့ကျင့်တွေကိုပြုစုပြောထောင်သင့်တယ်ပေါ့ဒါဟာကိုကအာနာပါနကမ္မဋ္ဌာန်းကိုအားထုတ်တဲ့အခါမှာလည်းပဲအများကြီးအထောက်အကူပြုနိုင်တယ်ပေါ့နော်ဉာဏ်ပညာလည်းပဲအများကြီးတိုးတက်နိုင်တယ်ပေါ့ဒါကြောင့်တတိကလေးမပြတ်ထားကြဖို့မလိုဘူးလားဒါကဦးဇင်းတို့တရားကိုအလွန်လျှော့ပေါ့ဟောတယ်လို့ဆိုရမှာပေါ့ဟုတ်လားမြတ်စွာဘုရားကတော့တတိဆိုတာပိုတယ်လို့ဘယ်တော့မှမရှိဘူးလို့ဟောတာတရားနဲ့ပညာဆိုတာထိမ့်ညှိပေးရတဲ့သဘောရှိတယ်ဦးဇင်းတို့ဘိုး၅ပါးရှိတယ်လေနော်သူတော်ကောင်းတရားကိုအထုတ်ဖို့အတွက်စိတ်ဓာတ်မှာခွန်အားရှိဖို့လိုတယ်အဲ့ဒီခွန်အားကိုဗလလို့သုံးလုံးတယ်ပေါ့ဘိုးနော်တတ္တဗလံဝရိယဗလံတတိဗလံတမာတိဗလံပညာဗလံဟုတ်လားအဲ့မှာစိတ်ဝင်စားကြကောင်းတာကတရားနဲ့ပညာဆိုတာကအချင်းချင်းထိမ့်ပေးရတဲ့သဘောရှိတယ်တရားတရားကိုပညာနဲ့မထိမ့်ဘူးဆိုရင်အဲ့ဒီတရားကအားတယ်လို့မျိုးဖြစ်တယ်တဲ့ဟုတ်လားသူများပြောရင်ယုံပြီးအဓိပ္ပာယ်မရှိတာတွေရှောက်လို့ဟုတ်လားတရားလွန်ရင်အားတဲ့သဘောရှိတယ်ဒါကြောင့်တရားတရားကိုဘာနဲ့ထိမ့်ရပညာနဲ့ထိမ့်ရမယ်အဲ့လိုပဲပညာကိုလည်းတရားနဲ့ထိမ့်ပေးရတဲ့သဘောရှိတယ်မထိမ့်ရင်ဒီပညာဟာကောက်ကျစ်တဲ့ဘက်ကိုထိုးဆင်းသွားတတ်တယ်အရာရာသူသိသူတတ်ဘသူပြောတာမှတိတ်လက်မခံတော့ဘဲနဲ့လက်တလုံးကြားလှည့်စားပြီးတော့
ဉာဏ်ပညာလွန်လို့ရှိရင်လွန်တယ်ဆိုတဲ့သဘောတည်းဉာဏ်ပညာကိုယုံကြည်မှုနဲ့မထိန်ဘူးဆိုရင်အဲ့ဒီဉာဏ်ပညာအန္တရာယ်ရှိတယ်ဟုတ်လားအဲ့ဒါလိုပဲဦးဇင်းတို့ဝရိယဆိုတာလည်းပဲတမာတိနဲ့ထိန်ရတယ်တမာတိနဲ့မထိန်ဘူးဆိုရင်အဲ့ဒီဝရိယကအလွန်ပြန့်လွင့်တဲ့သဘောဖြစ်တယ်ဟုတ်လားအဲ့ဒါလိုပဲတမာတိဆိုတာလည်းဝရိယနဲ့ပြန်ထိန်ပေးရတဲ့သဘောရှိတယ်မထိန်လို့ရှိရင်အဲ့ဒီတမာတိဟာအိတ်ငိုက်တဲ့သဘောဘက်ကိုတက်ရောက်သွားတယ်ဟုတ်လားဒါကြောင့်တရားကိုပညာနဲ့ထိန်ရတယ်ပညာကိုတရားနဲ့ထိန်ရတယ်တတွဲဝရိယကိုတမာတိနဲ့ထိန်ရတယ်တမာတိကိုဝရိယနဲ့ထိန်ရတယ်တတွဲဟောတတိကြတော့မြတ်စွာဘုရားကဘယ်တော့မှပိုတယ်လို့မရှိဘူးသူ့ကိုထိန်เสียမလို့ကြိုက်တဲ့လောက်ထားလို့ရတယ်အမြဲတမ်းထားရမယ်ဆိုတဲ့အဓိပ္ပာယ်မျိုးဟောတာဟုတ်လားဒါကြောင့်ပိဋကပေါင်းတော်ကောင်းတို့တတိကတော့ရှိလေကောင်းလေဒါကြောင့်ဦးဇင်းတို့တတိပဋ္ဌာန်တရားကိုလေ့လာကြည့်တဲ့အခါမှာတတိလက်လွတ်ပြီးတော့နေရမယ့်အခါဘယ်အခါမှမရှိဘူးနိုးချားနေတဲ့အခါမှန်တဲ့၍ဘာပဲဖြစ်နေတိနေအောင်ကြိုးစားရမယ်လို့မြတ်စွာဘုရားဟောတာကိုယ့်ရဲ့စိတ်ခံစားချက်တွေပဲဖြစ်ထင်ရှားတဲ့ယုတ်တရားတွေပဲဖြစ်ဘာပဲဖြစ်ပါဖြစ်တာကိုသာတိအောင်ကြိုးစားရင်တဖြည်းဖြည်းနဲ့ဒီဖြစ်ခြင်းသဘောတရားတွေဟာပြည့်ခြင်းသဘောတရားနဲ့အဆုံးသတ်သွားတာပဲလို့သူနားလည်မယ်ပေါ့ဟုတ်ရဲ့လားအဲ့လိုသိပြီဆိုလို့ရှိရင်ဒါပါခေါ်မလို့စောစောကပြောခဲ့တဲ့လက္ခဏာပရိဝေဒဉာဏ်ယုံ nant တွေဟာဖြစ်ချင်းပြည့်ချင်းသဘောရှိတယ်ဆိုတာကိုသူကိုယ်တိုင်မသိပေဘူးလားသိတယ်ဒါကြောင့်ပိဋကပေါင်းတော်ကောင်းတို့ဒီဉာဏ်ပညာကိုတော့ဦးစားပေးပြီးတော့ကြိုးစားအထောက်ကြဖို့မလိုဘူးလားလိုပါတယ်ဒီဉာဏ်ပညာကတကယ်ရှင်မှန်းလို့နိဗ္ဗာန်ကိုထိုးထွင်းပြီးတော့သိတဲ့အစဉ်သစ္စာလေးပါးကိုသိတဲ့အစဉ်ရောက်ပြီဆိုရင်တော့စောစောကသူတော်ကောင်းတွေမြတ်လို့တဲ့ဥစ္စာပစ္စည်းတွေကိုကိုဟာပိုင်နိုင်ကြီးပိုင်ဆိုင်ပြီလို့မဆိုနိုင်ဘူးလားဆိုနိုင်တယ်ခိုင်မာပိုင်ဆိုင်တယ်လို့ဆိုရမယ်ပေါ့ဟုတ်လားအဲ့ဒါဆိုရင်တော့တကယ်ချမ်းသာတဲ့လူလို့ပြောလို့မရဘူးလားရတယ်အဲ့တော့လူချမ်းသာဆိုတာဒီဥစ္စာပစ္စည်း9မျိုးကိုပိုင်တဲ့လူတတ္တာသီလဟိရိဩတ္တပသုဒ္ဓစာဂပညာဟုတ်လားဒါလူချမ်းသာရဲ့အဓိပ္ပာယ်ပဲဒါကြောင့်ပိဋကပေါင်းတော်တို့ဒီကနေ့ညလူဆင်းရဲဆိုတာဘာလဲလူချမ်းသာဆိုတာဘာလဲဆိုတာလေးကိုနှိုင်းရှင်းပြီးတော့ပြောလိုက်ပါတယ်လူဆင်းရဲဆိုတာနဲ့ပတ်သက်ပြီးတော့ဣနသုတ်တံကိုအခြေခံပြီးတော့ဦးဇင်းတို့ပြောလိုက်တယ်ဟုတ်ရဲ့လားတတ္တာဟိရိဩတ္တပဝရိယပညာတဲ့အဲ့ဒီထဲမှာတော့မြတ်စွာဘုရားတရက်ဟောတာဒီသူတော်ကောင်းတရား၅ပါးခေါင်းပါလို့ရှိရင်ဒီပုဂ္ဂိုလ်ဟာဒုသရိုက်တွေကိုပြုခြင်းဆိုတဲ့ကြွေးကိုယူရလိမ့်မယ်အဲ့ဒီကြွေးယူရပြီဆိုရင်တော့ဘာဖြစ်ပြီတော့ဖုံးလွှမ်းခြင်းမသိအောင်ကြိုးစားခြင်းဆိုတဲ့အတိုးတွေတက်လိမ့်မယ်ဟုတ်လားပြီးရင်ဒါကဒီတိုင်းနေမှာမဟုတ်ဘူးပညာရှိသူတော်ကောင်းတွေရဲ့ကဲ့ရဲ့ရှုံချခြင်းလို့ဆိုရတဲ့ကြွေးတောင်းတာကိုလည်းခံရလိမ့်မယ်ဟုတ်လားပြီးရင်ကိုယ်မှာနောင်တနဲ့ပြန်လဲပူပန်ရတယ်ဆိုတဲ့ကြွေးရှင်တွေတကောက်ကောက်လိုက်တဲ့အဖြစ်ကိုလည်းပဲရင်ဆိုင်ရတတ်တယ်ဟုတ်လားနောက်ဆုံးပဂရိကျွေးသမားတွေဟာထောင်တန်းကြတာအချုပ်ကြတာမျိုးကြုံရတတ်တယ်လို့မျိုးဟုတ်လားဒုစရိုက်မှုတွေဟူသောကျွေးကိုယူမိလို့ရှိရင်အပေလေးပုံကိုလည်းကြားတတ်တယ်ဒါကဣနသုတ်တံမှာလာရှိတဲ့အဓိပ္ပာယ်ပေါ့ဟုတ်လားဣနသုတ်တံမှာလူဆင်းရဲဆိုတာကိုအဲ့လိုအဓိပ္ပာယ်ဖွင့်ပြတယ်နော်ဒါကြောင့်ဘေးသက်ပေါင်းသူတော်ကောင်းတို့မြတ်စွာဘုရားရဲ့လူဆင်းရဲလူချမ်းသာခွဲခြားသတ်မှတ်ပုံကလေးကိုထိုက်တဲ့လောက်တော့ဒါလူတိုင်းကြားဖို့နာဝရှိပြီးသားပါဟုတ်ရဲ့လားလောကကြီးနဲ့မတူဘူးဆိုတာတော့အလွန်မထင်ရှားဘူးလားထင်ရှားတယ်လောကကြီးကတော့ပိုင်ဆိုင်မှုအနေများပေါ်မူတည်ပြီးတော့လူဆင်းရဲလူချမ်းသာခွဲခြားကြတာပေါ့နော်ဘယ်လိုနည်းနဲ့ပိုင်ဆိုင်တာလဲတောင်သိပြီးတော့မစီစစ်ကြပါဟုတ်ရဲ့လားဒါကြောင့်ပေတပေါင်းသူတော်ကောင်းတို့လူဆင်းရဲမဖြစ်အောင်လူချမ်းသာဖြစ်အောင်တတ္တာသီလဟိရိဩတ္တပသုဒ္ဓစာဂပညာအထူးသဖြင့်ပညာဆိုတဲ့ဥစ္စာယတနာကိုကြိုးစားပြီးတော့လေ့ကျင့်ထူထောင်ရင်းဖြင့်ကျန်တဲ့ဥစ္စာပစ္စည်းတွေပါခိုင်မြဲအောင်ကြိုးစားအထောက်ကြရမယ်လို့ဒါနားလည်ကြဖို့လိုပါတယ်နော်ဒါကြောင့်ဒီကနေ့ညဦးဇင်းတို့တရားဟောတာတနာရီခွဲဖို့9မိနစ်ပဲလို့တော့နော်လူဆင်းရဲနဲ့လူချမ်းသာကိုလူဆင်းရဲမဖြစ်အောင်လူချမ်းသာဖြစ်အောင်ဒီဒေသနာတော်တွေနဲ့ညီတက်နိုင်တဲ့မြတ်ကြိုးစားအထောက်နိုင်ကြပါစေလို့ဦးဇင်းတို့ဆန္ဒပြုပြီးတော့နော်လူဆင်းရဲနဲ့လူချမ်းသာဆိုတဲ့တရားကိုမေတ္တာပို့ပြီးတော့အဆုံးသတ်ကြရအောင်ဗျာဘဝတုတဗ္ဗမင်္ဂလာရခန္တုတဗ္ဗဒေဝတာတဗ္ဗဗုဒ္ဓ ानु ဘာဝေနတရာဒုက္ခိဝန္တုတိဘဝတုတဗ္ဗမင်္ဂလာရခန္တုတဗ္ဗဒေဝတာတဗ္ဗဓမ္မ ानु ဘာဝေနတရာဒုက္ခိဝန္တုတိဘဝတုတဗ္ဗမင်္ဂလာရခန္တုတဗ္ဗဒေဝတာတဗ္ဗသံဃာ ानु ဘာဝေနတရာဒုက္ခိဝန္တုတိဘ
တေတုမဂန်တင်တရားနာပိသပေါင်းတော်ကောင်းတို့စာတာအာလုံးသောတတ္တဝါနန္ဒတို့အားတဗ္ဗမင်္ဂလံလောကီလောကုတ္တရာကောင်းဆိုသည်မြတ်မင်္ဂလာဝဝတိဘဝတို့ကောင်းစွာမသွေဖြစ်တော်မူကြပါစေတည်းတဗ္ဗဒေဝတာမိမိတို့ခန္ဓာကိုယ်မှာစောင့်ကြနေကြကုန်သောနတ်မိမိတို့အိမ်မှာစောင့်ကြနေကြကုန်သောနတ်မိမိတို့သာသနာမိမိတို့ကဘာမှာစောင့်ကြနေကြကုန်သောနတ်မြတ်နာကောင်းနာပေါင်းတို့ကလည်းပဲရက္ခဏ်တို့ကောင်းစွာမသွေဆောင်လျှောက်တော်မူနိုင်ကြပါစေတည်းတဗ္ဗဗုဒ္ဓနုဘာဝေနကင်းငါဝါလူသေးစုမကပွင့်တော်မူကြတဲ့သုသတော်တာပါဗျာရှင်ကိုတော်မြတ်တို့ရဲ့တကူတည်သောအနုဘောတော်တို့ကြောင့်၎င်းတဗ္ဗဓမ္မနုဘာဝေနမဲလီရန်ဖူလီရန်နိဗ္ဗာန်မတည်သေးဆိုသောစေတံတော်တရားတော်မြတ်တို့ရဲ့တကူတည်သောအနုဘောတော်တို့ကြောင့်၎င်းတဗ္ဗတံဃာနုဘာဝေနမေကတံလေးရောက်ပလတံလေးရောက်ဆိုသောရှင်ရောက်တော်ရိယတံဃာရှင်မြတ်တို့နဲ့တကွာတေလဂုံသမာဓိဂုံပညာဂုံတို့နဲ့ပြည့်စုံတော်မူကြတဲ့သမုဒိတံဃာအရှင်ကောင်းအရှင်မြတ်ပေါင်းတို့ရဲ့တကုတေဇောအာနုဘောတော်တို့ကြောင့်၎င်းတရားနေရောညပါဘေကမဆိုင်ခြင်းရှိတိုင်းခြင်းရှိတိုင်းဒုက္ခိကိုစိတ်နှပြကြောင့်မှချမ်းသာခြင်းရှိကြကုန်သည်ဘဝတို့ကောင်းစွာမသွေဖြစ်တော်မူကြပါစေတည်းသာဓုသာဓုသာဓုအဖေယ